ောင်ဆရာတော်တနားကြီးကြော်ပြောရဲတယ်။ထိုင်လိုက်ပြီဆိုတော့အရင်ဆုံးပြောချင်တဲ့အရာတစ်ခုရှိတယ်။မင်းရမ်းချော်တယ်။ Yeah အရာခက်သိမ်းရဖျားသခင်ကစတယ်အာမင်ဖျားသခင်ကအစာပြုတယ်အဲ့တော့ဒီနေ့ဆရာတို့ပြောတဲ့အထဲမှာဖြစ်တဲ့အဖြစ်အပျက်တွေအားလုံးဟာဖျားသခင်ကိုယ်တိုင်ကဒီဇိုင်းရေးဆွဲထားတာဖြစ်တယ်သူကပြီးသူကပညာရှင်ဖြစ်တယ်အစာအုပ်တစ်ခုမစောက်ခင်မှာအရင်ဆုံးဒီဇိုင်းကိုထုတ်ရတယ်လို့ပဲဖျားသခင်ကတို့မမွေးဖွားခင်အချိန်တည်းကတို့အတွက်အကျံစီရှိတဲ့ဖျားဖြစ်တယ်သူရဲ့အကျံစီဟာအလွန်မြင့်တယ်မကောင်းခင်ဟာမြေကြီးထက်သာ၍မြင့်တကယ်တော့သူရဲ့အကျံစီကပို့ပြီးတော့မြင့်တယ်။လူကလိုက်ပြီးရှာဖွေလို့မရဘူးစစ်ဆေးလို့မရဘူး။ဆိုတော့ဆရာတို့ရဲ့တက်တာတွေမှာဘုရားသခင်အကျံစီတော်ထဲမှာပါဝင်လာရင်ကနေပြီးတော့အဲ့အကျံစီတော်တွေကနေပြီးတော့လွဲဖယ်စီမဲ့ဆုံးဖြတ်ချက်တွေရှိခဲ့ဘူးတယ်။ဒါပေမဲ့အဲ့အကျံစီတော်ကိုနားလည်လာပြီးတော့မှန်ကန်တဲ့ဆုံးဖြတ်ချက်တွေချနိုင်ခဲ့တယ်။ဒီခါလေးမှာဘာမှနားမလည်ဘူးဒါပေမဲ့ယုံကြည်ခြင်းခြေလှမ်းတွေလှမ်းခဲ့ကြတယ်။ဆိုတော့ဘယ်ကနေစမလဲလို့ပြောရင်ยีซามาผิดขึ้นอย่างนี้สายกูก็เอามาทีนี้ So when we were young so that time โดงงๆตรงอ่ะป่ะเนาะจองเปซูเล่นี่นะโซเรไทม์เนาะโดณฉีด้วยลองเฉยนี้อ่ะสายก็เอามาทีนะเนาะหลบป่ะสรุปยาอิญซงเสียรู้เฉยนี้แบ็คกราวด์เล่นี้เนี่ยเปล่าๆโหลมาทีนะแล้วเสียก็တော့ญีโก2รอบชื่ออารมณ์ตีแต่ไทม์เสียไทเทสเนี่ยเสียเนี่ย2รอบผิดเนี่ยเสียก็ตู้เนี่ยอโกผิดเลยညီလို့ထင်ရပေမဲ့သူရဲ့အကိုဖြစ်တယ်။ဒါလေးကိုလည်းဒါလေးကိုလည်းပြောချင်တာ။ तू မရှိတော့လေ။ तू မရှိတော့လေ။အခုစင်ကာပူရောက်နေတယ်။ဆိုတော့အာဆရာတို့နော် तू နဲ့အသက်ကွာပါတယ်။ဒါပေမဲ့ပိုပြီးနုတယ်။နည်းနည်းလေ။ဒါတော့မပြောလို့မရ။ဆိုတော့ဆရာတို့ညာဆရာကဆရာရဲ့ဖခင်ကြီးကအာအစိုးရဝန်ထမ်းဖြစ်တယ်ဆိုတော့နေတွေကိုလှည့်ရတာဗောနော်။နေတွေကိုလှည့်တဲ့ခါကျတော့ဘာပြောပြောနေတဲ့ကောင်မှရှိတဲ့ကောင်မှလေးနေတယ်တွေ့ရတာပေါ့ပညာရေးကိုပြောချင်တာပါအเจ้าနေပြောင်းတက်တော့ဘာဖြစ်ဖြစ်ဒါတကယ်ချင်းအစ်စ်တွေတွေ့တယ်လို့ပြောတာဆိုတော့ညာဆရာတို့တွေ့လူတိုင်းမှမရနိုင်တဲ့ကောင်းကြီးမလားတခုကပါလဲဆိုရင်ဆရာတို့ရဲ့မိဘတွေကဘုရားသခင်ကိုရွေးချယ်ခဲ့ကြတဲ့ပထမဦးဆုံးမျိုးဆက်တွေဖြစ်တယ်သူတို့ရဲ့အဖေမေတွေကတော့မဟုတ်ဘူးအဲ့လိုပဲဆရာမရဲ့အဖေမေရဲ့သူ့ရဲ့ဘိုးဘွားတွေကဘုရားခင်ရွေးချယ်ခဲ့ကြတဲ့เนาะနှစ်ဖက်ပေါ့เนาะနှစ်ဖက်ကအဲ့လိုပုံစံမဟုတ်ဘူးတစ်ဖက်တော့ဟုတ်တယ်တစ်ဖက်တော့ဟုတ်တယ်အမေဘက်ကဟုတ်တယ်ဒါပေမဲ့အဖေဘက်ကမဟုတ်ဘူး။ဟာအဖေဘက်ကမဟုတ်ဘူးဆရာတို့ဆိုရင်ဆရာရဲ့မိခင်ဖခင်ကြီးရဲ့သူတို့ရဲ့မိခင်ဖခင်နှစ်ဖက်လုံးကယုံကြည်သူတွေမဟုတ်ဘူး။ဒါပေမဲ့သူတို့ဧဝံဂေလိသတင်းစကားကိုကြားတဲ့အခါမှာသူတို့ပြန်ပြီးတော့ respond လုပ်ခဲ့တယ်။သူတို့ယေရှုခရစ်တော်ကိုနောက်ကိုလိုက်ဖို့သူတို့ဆုံးဖြတ်ခဲ့ကြတယ်။ဆိုတော့အဲ့ဒီအရာကဆရာတို့အတွက်ကြီးမားတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်right so ka ji ka asa ka sa ame so yin mi ba ri ya be sa ame ba chang le so lo mi ba ri ye atat da de ma phaya ko ywe che ka chin ya tu ye swe sin myo set ko kaung ji phit se de nok ka ba chan sa de ma pyo tha pi da phit de chang di ye di the ma lu nge de chou shi de me ko ye live the ma ko ye live the ma ko ye mi ba ri ka yong ji tu de ma haw ko ye mi ba ri ka phaya thakin naw ko live lo ma ya de a chin ni joun ne di ma lu nge de shi kaung shi nai de ဒါပေမဲ့ဘာလို့လို့ရလဲဆိုရင်ကိုအသက်တာကနေစလို့ရတယ်။အာမင်။ကိုအသက်တာကနေစလို့ရ right ။ဘာကြောင့်နောက်ထပ် generation တစ်ခုထိတိုင်အောင်စောင့်နေအောင်ပါလဲ။ကိုကဒီလိုအခွင့်အရေးရတယ်ဖခင်နောက်ကိုလိုက်ဖို့အခွင့်အရေးရတယ်။ဖခင်သခင်နဲ့အတူသွားဖို့အခွင့်အရေးရတယ်ဆိုရင်နောက်ထပ်လာမယ့် generation မှာဖခင်ရှင်ကတိတော်အတိုင်းကောင်းကြီးမင်္ဂလာကဆက်လက်စီးဆင်းမှာဖြစ်တော့ကြောင်းမလို့ဒီနေ့နှုတ်ကပတ်တော်ကိုကြားရရင်ဒီနေ့သက်တည်ခံချက်တွေကိုကြားရရင်ကြားတဲ့လူကအရင်ဆုံးဆုံးဖြတ်ချက်ချဖို့ဖြစ်တယ်။အာမင်။ဒါပေမဲ့သင်တို့ရဲ့သက်တာထဲမှာမိခင်ဖခင်တွေကဘုရားကိုယုံကြည်ခဲ့တဲ့လူတွေရှိတယ်ဆိုရင်တော့ကျေးဇူးတော်ကြီးမွန်းပါအဲ့ဒါဟာအခုသင်ခံစားနေရတဲ့ကောင်းကြီးတို့ဆီကစီစဉ်လာတာဖြစ်တယ် right ဆိုတော့ဒီအခုဆ iam မားကလည်းသူရဲ့ live လေးအကြောင်းနည်းပြောရင်ကောင်းမှထင်တယ်ဆိုတော့live အကြောင်းမပြောခင်နှုတ်ကပတ်တော်လေးတစ်ခုကိုဖတ်ချင်တယ်เนาะဒီနေ့ကျမတို့ပြောတဲ့အရာဆရာတို့ဆ iam မားတို့ပြောတဲ့အရာကဘဝမှာဖြစ်ပျက်ခဲ့တဲ့အရာတွေเนาะအောင်မြင်ခဲ့တဲ့အရာတွေရှိသလိုမှားရွေးတဲ့အရာတချို့လည်းအမှားလေးတွေတချို့လည်းရှိတယ်ဆိုတော့အဲ့ဒီအရာတွေကိုဖော်ပြတဲ့အခါမှာတယောက်ချင်းစီတိုင်းအတွက်ပညာဖြစ်လိမ့်မယ်
Amen. အဲ့တော့ပညာဆိုတဲ့အရာကကိုဖြတ်သန်းခဲ့ဘူးတဲ့အရာကိုပြန်လဲပြောပြခြင်းဆိုတဲ့အရာကပညာနဲ့ဆိုင်တဲ့အရာတွေဖြစ်တယ်။နော်အဲ့တော့ဒီနေ့နှုတ်ကပတ်တော်တွေဒီနေ့အဖြစ်ပျက်တွေကိုကြားတဲ့အခါမှာဒီနေ့တုတ်တန်ခန်းကြီး20နဲ့အခိုင်ငယ်79ကနေ78ကဘာပြောလဲဆိုလိုက်ပြောပါအောင်သင်ဤနာကိုညှို့၍ပညာရှိစကားကိုနားထောင်လော့ငါပညာအတက်ကိုလေစိတ်နှလုံး၌ဆွဲလန်းလော့သင်ဤနှလုံး၌သွင်းမိနိုင်လျင်တာယာသောအကျိုးရှိလိမ့်မည်သင်ဤနှုတ်လေအစင်သင်ရှိလိမ့်မည်ဆိုလဲတဘောကဒီနှုတ်ကပတ်တရားစကားဒီပညာစကားကိုအတ္တထဲမှာရသွားပြီဆိုလို့ရှိရင်အရှိမဖြစ်ဖြစ်ခဲ့တဲ့သူတွေเนาะမှားတဲ့ mistake လိုမျိုးအမှားရင်းတွေမဖြစ်တော့ဘူးပေါ့ပြီးတော့အတ္တတဲမှာလှပတဲ့ခုနတာယာတဲ့အကျိုးတွေဖြစ်လာမှာဖြစ်တယ်အာမင်အဲ့တော့ခုနဆရာကသူ့ရဲ့เนาะငယ်စဉ်ဘဝလေးအကြောင်းကိုနည်းနည်းမိတ်ဆက်ခဲ့တယ်အဲ့တော့ဆရာမကလည်းအခုအဲဒီစကားတွေကိုပြောပြမှာဖြစ်တယ်ဆရာမရဲ့အကြောင်းကိုပြောပြမယ်ဆိုရင်ဖြင့်ဆရာမမှာမောင်နှမ5ယောက်ရှိခဲ့တယ်เนาะအကြီးဆုံးတစ်ယောက်ကတော့သူတစ်နှစ်ပြည့်တဲ့မွေးနေ့မှာတွန်းလုံးတကွေယောဂာနဲ့တည်ဆုံသွားပြီပြီးတော့ဆရာမပြီးတော့သူပြီးရင်အမအကြီးဆုံးပြီးရင်အကိုရှိတယ်အကိုပြီးရင်ဆရာမကဒုတိယမြောင်ပြီးရင်ဆရာမမေရီအားလုံးသိပါသလားသိရယ်နော်ပြီးမှဆရာမအက်စတာဆမ်မင်းဖြစ်တယ်သူကတော့အငယ်ဆုံးပေါ့နော် available ဖြစ်သေးတယ်နော်ရည်စားတစ်ခါမှမထားဘူးကြော်ညာပေးတာလူငယ်တွေပဲဆိုတော့နော်မျောလင်းချက်မရှိတဲ့သူတွေနော်ကျန်တဲ့ဟာတော့လာမချင်းကန်တော့ကိုယ် try ကြဆရာဆရာမတို့9ယောက်စလုံး4ယောက်စလုံးကငငယ်တွေကကြီးပြင်းတဲ့အခါမှာဆရာမရဲ့မိခင်ဖခင်တွေ2ယောက်စလုံးကဖယောင်းကိုရွေးချယ်ပြီးတော့အမှုတော်မြတ်ထဲမှာပါဝင်နေသူဖြစ်တယ်အဖေဘက်ကိုကြည့်လိုက်မယ်ဆိုရင်တော့အဖေကဖះကိုမသိတဲ့เนาะဖះကိုလက်မခံတဲ့မယုံကြည်တဲ့မိဘအတိုင်းဝိုင်းကနေကြီးပြင်းလာတဲ့သူဖြစ်တယ်တက္ကသိုလ်ရောက်လို့အင်ဂျင်နီယာကိုစတင်ပြီးတော့တက်ရောက်နေတဲ့အချိန်ကြမှာဖះသခင်နဲ့သိပြီးတော့ဖះနောက်ကိုယွယွမှုမှုလိုက်တာ come on နောက်ဆုံးအမေကအမွေဖြတ်လိုက်တယ်လုံးဝကြောင်းထောက်ပံ့ခြင်းမရဘဲနဲ့အေဝံဂေလိဝေငှရင်းနဲ့အဲ့ဒီရလာတဲ့အလူငွေလေးနဲ့ဒါအမှန်တိုင်းပြောတာပါနော်ပုံမလင်းပြောတာရှက်စရာမဟုတ်အဲ့ဒါနဲ့ဖရားရဲ့နော်အမှုတော်ကိုစောင့်ရင်းနဲ့ကြောင်းတက်ပြီးတော့ကြောင်းပြီးသွားတဲ့သူတယောက်ဖြစ်တယ်အခုချိန်ထိငက်ပြတ်တယ်ဆိုတာမရှိဘူးဒါကြောင့်မလို့သူကဘာပြောလဲဆိုလို့ရှိရင်ငါသားတို့ငါသမီးတို့ဖရားရဲ့နောက်ကိုလိုက်တဲ့အခါမှာနော်စိတ်ရိမ့်ရိုင်တဲ့နှလုံးသားနဲ့မဟုတ်ဘဲနဲ့တည်ကြည်တဲ့နှလုံးသားနဲ့နည်းလိုက်မယ်ဆိုလို့ရှိရင်အတ္တထဲမှာဆုံးရှုံးစရာအကြောင်းတစ်ခုမှကိုမရှိဘူးဒါကြောင့်မလို့ငယ်ရဲ့အတ္တအချိန်တည်းကနေပြီးတော့ကိုယ့်ရဲ့အချိန်နေအားလုံးကိုသာရဘုရားသခင်နဲ့ဆိုင်တဲ့အမှုရာတွေမှာနှိမ့်မြုပ်ပါတဲ့အဲ့တော့ဘုရားနဲ့ဆိုင်တဲ့အရာတွေမှာငါတို့တွေအားလုံးဟာနှိမ့်မြုပ်တတ်တယ်ဆိုရင်ငါတို့အတ္တထဲမှာသာရနဲ့ဆိုင်တဲ့အရာတွေမြောက်များစွာကိုရိတ်သိမ်းရမှာဖြစ်တယ်ဘန်မှာပတ်စံစုရင်အတိုးရတယ်လို့ပဲဟေ့ဒီနေ့ဘန်ထက်ကောင်းတဲ့ကောင်းငင်နိုင်ငံတော်ကအဲကောင်းငင်နိုင်ငံတော်ဖျားသခင်အမှုတော်မြတ်လုပ်ငန်းထဲမှာကိုယ့်ရဲ့အတ္တကိုနှိမ့်မြုပ်လိုက်စမ်းပါဒီနေ့ဆရာမပြောပြမယ်အခုဘာဖြစ်လာလဲဆိုတော့အဖေကလေဖျားနောက်ကိုလိုက်တဲ့အခါမှာအမေကလည်းဖျားကိုချစ်တဲ့အခါမှာအသက်၁၄နှစ်ထဲကဖျားနောက်ကိုလိုက်တဲ့အခါမှာဘာဖြစ်တယ်လဲဆိုလို့ရှိရင်သူတို့ကဆရာမတို့ကိုဖျားနောက်လိုက်ဖို့ပဲတိုက်တွန်းတယ်ဒီလိုပြောလိုက်တဲ့အခါမှာတချို့သောသူတွေက"အော်ငါတို့ရဲ့နော်မိခင်ဖခင်တွေကဒီမျိုးမဟုတ်ဘူး"ဆိုပြီးတော့ကိုယ့်ရဲ့မိခင်ဖခင်ကိုအပြစ်တင်မှမဟုတ်ဘူးနော်ခုနဆရာဆောလဲပြောပြသွားပြီဖြစ်တယ်ဒီနေ့ကိုယ့်ရဲ့ generation ကိုပြောင်းလဲစေတာကကိုနဲ့ဆ ਾਇ ရမှာသူတစ်ပါးကိုလက်ညှိုးလိုက်မယ်သူကြောင့်မလို့ငါပညာမတက်လာဘူးသူကြောင့်မလို့ငါကဒီလိုဘဝရောက်တယ်သူကြောင့်မလို့ငါရဲ့အချင်းတွေကဒီလိုဖြစ်တယ်ဆိုပြီးတော့ပဝန်းကျင်နဲ့ကိုယ့်ကိုဖျားပေးထားတဲ့မိခင်ဖခင်တွေအပေါ်မှာလက်ညှိုးထိုးတာကဖျားရဲ့အလိုတော်မဟုတ်ဘူး Come on Amen အဲ့တော့သူများကြောင့်ကိုမပြောင်းလဲကိုကြောင့်ကိုမပြောင်းလဲတာfree will be there hallelujah ဒါကြောင့်ဒီနေ့ကျွန်မပြောချင်တဲ့အရာတစ်ခုကဘာလဲဆိုတော့မြန်မြန်ပြောမယ်နော်တယောက်တည်းလေပြုံးလေးပြောမယ် okay okay ကျွန်မဒီနေ့လူငယ်လို့ရမ်းပြင်ထားတယ်နော်စူးစမ်းပြီးတော့စူးစမ်းပြီးတော့နော်ကလေးသုံးယောက်လည်းမွေးပြီးသွားတဲ့သကာလာမှာဖြင့်နော်ဆရာဆရာ Henry လိုမျိုးသကာလာမှာဖြင့်လူငယ်လို့မလဲရအောင်ပြောလို့ထား Don't be afraid man ဆရာဆမပြပြောတဲ့စကားတခုရှိတယ်ဟေးလူငယ်တွေတဲ့เนาะသားတို့သမီးတို့မှာအရေးချင်းရှိလာတဲ့အခါမှာအဲတချင်းဆိုတတ်တဲ့အရေးချင်းပဲဖြစ်ဖြစ်ပညာတတ်တဲ့เนาะတော်တာပဲဖြစ်ဖြစ်သူတို့ဘာကိုအားပေးတတ်တဲ့အရေးချင်းပဲဖြစ်နေပါစေအရန်လှလို့เนาะအဲတကယ်သူတွေကိုဆွဲဆောင်နိုင်တဲ့เนาะဒီလိုမျိုး ability တွေပဲဖြစ်နေပါစေဘယ်အရေးချင်းတွေပဲရှိနေပါစေတဲ့ music တူရီယာတီးနိုင်တဲ့အရေးချင်းတွေပဲရှိနေပါစေအဲ့ဒီအရာကိုလောကအတွက်မနှဲ့မြုပ်ပါနဲ့တဲ့အကယ်၍ဝါဒနာအရာ
ပါတယ်ဆိုခဲ့ရင်တောင်မှအခုဒီမှာရှိသေးတယ်တချို့ပါပါပါလိမ့်မယ်ဟာဒါပေမဲ့အဲ့ဒီအရာကကိုယ့်အတွက်ပထမမှဖြစ်စီနေအာမင်အာမင်အဲ့တော့ဆရာမရဲ့ဖခင်ဆရာမတရှင်းဆိုတတ်တာသိတယ်အကိုက KB ရောဂီတာရောအရန်ကျွမ်းကျွမ်းကျင်ကျင်ဘရအဲ့လိုလိုတီးနိုင်တယ်နော်ဆရာမမေရီကဟမ်ဒီလိုဒီလိုမဟုတ်ဘူးလို့ဆရာမမေရီကဘလောက်တောင်ချောလဲဆိုဒရိုက်တာတွေကတော့လာပြီးတော့အခုဟောင်မပြောတော့အခုလဲချောတော့မယ်အခုမဟုတ်တော့လားမသိအခုကချောလုံးမယ်လားအရှိတော့မရှိတော့ဒရိုက်တာရကရုပ်ရှင်ရိုက်ဖို့လာခေါ်ခဲ့တာအဲ့တော့ဒါဆမညီမလေးအငယ်ဆုံးတော့ငယ်သေးတယ်အဲ့ဒါပေမဲ့ထားလိုက်ပါတော့သူကအဲ့တော့3-4နှစ်ပဲရှိသေးတော့အဲ့တော့ဆမမောင်နှမ3ယောက်စလုံးကိုအဖေကပါပြဆိုမင်းတို့ရဲ့အရေးချင်းတွေကိုဖရားအတွက်သုံးလိုက်ဆမအာမင်အဲ့တော့ဆမကဘာဖြစ်လာလဲဆိုတော့ဖယားကိုရွေးချယ်တက်လာတယ်ဖယားကိုချစ်တက်လာတယ်ဒါကမိဘတွေအားဖြင့်ပေါ့နော်ဖယားနောက်ကိုလိုက်တက်တဲ့သူတွေဖြင့်ငယ်စဉ်ဘဝမှာစတင်ပြီးတော့ဖြတ်သန်းခဲ့တယ်โอเคဆရာဆက်ပြောပါဦးများသွားမှာဆိုတော့အော်တာကောတော့ထွက်ချင်နေပြီဒီကဆရာတို့ပြောစရာတွေအများကြီးရှိတော့ကြောင်းလို့ကြောရိုးလေးတော့လုံမယ်လို့ယုံကြည်တယ်ကြောင်းအေရီယာ၄ခုကနေဆရာတို့ပြောမယ်ပထမတစ်ခုကတော့နော်ဆရာတို့ relationship နဲ့ပတ်သက်တာတွေပါမယ်နောက်တစ်ခုကတော့ဆရာတို့နော်ဒီလောကမှာနေတဲ့ခါမှာနော်သူကမှလာပြီးတော့ဗဇက်သေးကိုအစင်သင်လာမကြွေးဘူး right အဲ့တော့နေ့ရက်တိုင်းမှာဘုရားသခင်နဲ့ဖြတ်တန်းရတဲ့အချိန်တွေရှိတယ်အတိတ်ပဲပါလဲဆိုရင်ကိုယ်တိုင်စူးစမ်းအားထုတ်ပြီးတော့လှုပ်ဆောင်ခြင်းနဲ့အတူခြေလှမ်းလှမ်းရတာရှိတယ်အဲ့ရပေါ်မှာလဲနေလို့မရဘူးကျမ်းစာထဲမှာရေးထားတယ်ပြင်းသောသူဟာတကယ်ရွက်လိုပဲတဲ့လဲနေရလဲနေတာဟိုဘက်လှဲလိုက်ဒီဘက်လှဲလိုက်ဘယ်မှာလဲဆိုအဲ့ရပေါ်မှာတဲ့Preach it, come on. Yeah, I know. No, I look at Sari Saru Piome. Not go up, Saru, yeah, Midasuma, go up. No, yes, in Samasu, and yes, in Chengres, Yaling, yes, in Chengre, Amuromian, Long Andy, Thin Ori, Sosa Chenado at the Aero Camp, Dilo Camp Bones and Mure, Sadi, Evangelist season, eh, Dilo Mulunga season in it. A mere and Tidwe get the low. Go, Piasha, Muromago, Change Bones and Yo, the Ocean, Musane Kamale.ကူတော့ဟန်ရတာပဲဆိုတော့အမှုတော်မြတ်နဲ့ပတ်သက်တဲ့ကိစ္စတချို့လည်းပြောမယ်အရေးကြီးဆုံးပါလေလို့ပြောရင်အဲ့ဒီနောက်ွယ်မှာရှိနေတဲ့ဆရာတို့ရဲ့ဝိညာဉ်ရေးအခြေအနေတွေငငယ်တုန်းကဘလို့ပုံစံနဲ့ဆုံးဖြတ်ခဲ့တဲ့ဘယ်နေရာတွေကိုရွေးချယ်ခဲ့လဲဆိုတဲ့အရာတချို့လည်းပြောသွားမယ်ဆိုတော့အရင်ဆုံးဆရာ iceberg ဆိုတဲ့ဒီပုံလေးတစ်ခုနဲ့စပြီးတော့ပြချင်တယ် iceberg ဆိုတော့အဲ့တော့လူတွေရဲ့အသက်တာထဲမှာနော်ဘာစချင်းတွေ့ရလဲဆိုရင် success ဆိုတဲ့အောင်မြင်ခြင်းဆိုတဲ့အရာလေးကတွေ့ရတယ်ဒါဆရာတို့ရဲ့အသက်တာမှာအခုဒီမှာဒီလို season လေးမှာပြောပြလို့သာအရင်ကထက်သိတာထက်ပိုပြီးနည်းနည်းပိုသိလာမယ်။ဒါပေမဲ့ဒီမှာရှိရလူအားလုံးကိုဒီ iceberg ရဲ့ပုံတို့ပဲရေအောက်မှာရှိတဲ့ရေကဲတုံးကြီးအကြီးကြီးဖွက်ထားတဲ့ဟာကြီးအကုန်လုံးခြားပြလို့မရဘူး။လူတိုင်းအသက်တာထဲမှာရှိတယ်။အခုနော်အသက်တာထဲမှာတကယ့်ကိုအောင်မြင်နေတဲ့လူအပြင်လောကမှာအောင်မြင်နေတဲ့လူပဲပြောပြောအဲကျွန်တော်ဆရာတို့ယုံကြည်သူတွေရဲ့ live ထဲမှာဘုရားသခင်နဲ့တွားလာပြီးတော့ညီသက်ချင်းဝမ်းမြောက်ချင်းနဲ့ပြည့်စုံတဲ့အသက်တာလို့မြင်ရတဲ့ဟာကိုပဲပြောပြောအဲ့ဒါရဲ့နောက်ွယ်မှာမျက်ရည်ကျတဲ့အချိန်တွေများကြီးရှိတယ်။အဲ့ဒါရဲ့နောက်ွယ်မှာစူးစမ်းတဲ့ຢာတွေများကြီးရှိတယ်။နော် sacrifice ဆိုတဲ့ပေးဆပ်ခြင်းတွေအများကြီးရှိတယ်။ဆိုတော့ဒါမှမဟုတ်လူတွေမြင်တာတော့ဘာပဲဆိုတော့ success အပေါ်ကထိတ်လေးပဲ right အဲ့ဒါလေးဝယ်မြင်ပြီးတော့သူ့ရဲ့အထက်မှာကြီးမားတဲ့ foundation တကယ်အစအဦးနဲ့ပြောမဆို foundation မမြင်ရတဲ့အပိုင်းကအကြီးရှိတယ်။ right အဲ့တော့ဆရာတို့အထူးသဖြင့်ငယ်ရွယ်တဲ့ချိန်ဟာမလုပ်တဲ့ချိန်လဲလို့ပြောရင် foundation ချတဲ့ချိန်ဖြစ်တယ် That's right ဘူးကြီးလာတဲ့ချိန်မှာချလို့မရဘူးလားဆိုရင်ရတော့ရဒါပေမဲ့ကြီးလာတဲ့ချိန်ကဘာလုပ်ဖို့အကောင်းဆုံးချိန်လဲဆိုရင်ထက်စင့်တိဆောက်ဖို့အကောင်းဆုံးချိန်ဖြစ်တယ်နှုတ်ကပတ်တော်ထဲမှာဘုရားသခင်ကအသင်းတော်ကိုဘယ်လိုပြောလဲဆိုရင်သူကကြောင်းတော်တိုက်လို့လဲပြောတယ်ဗိမာန်တော်လို့လဲပြောတယ်ဓမ္မတိုက်လို့လဲပြောတယ် foundation ကဘာသူလဲလို့ပြောရင်ယေရှုခရစ်တော်တဲ့မပြောင်းနိုင်သောယေရှုခရစ်တော်မပြတ်နိုင်သောယေရှုခရစ်တော် right ဆိုတော့အဲ့ဒီအပေါ်မှာဆရာတို့ကတိဆောက်ထားတာဖြစ်တယ်ဆိုတော့ကဲတော့လူငယ်တွေဖြစ်လာတဲ့ခါမှာလူငယ်တွေရဲ့ live ထဲမှာဘာရှိတယ်ဆိုတော့တေချာမောက်ရှိတဲ့ຢာကတော့ dream နောက်ထပ်ပုံလေးထပ်ပြပါဘော dream အလုံးဘယ်ကနေစလဲလို့ပြောရင် dream ကစတယ်ညာအလုံးဘယ်ကစလဲဆိုရင် dream ကစတယ်ဆိုတော့ဆရာမ dream ရှိတယ်အလုံးနဲ့ပတ်သက်တဲ့ dream ရှိတယ်ပညာရေးနဲ့ပတ်သက်တဲ့ dream ရှိတယ်အိမ်တော်ရေးနဲ့ပတ်သက်တဲ့ dream ရှိတယ်အချို့တွေကလမ်းမှာတွေးလို့ရည်စရာပြောရင်းနဲ့ရည်စရာဖြစ်သွားတာရှိတယ်တိုက်ဆိုင်ခွင့်လို့ပါကျော် online မှာ chat တင်လို့ရင်းကနေပြီးတော့ user ဖြစ်သွားတာရှိတယ်။အိမ်အောင်ကြပြီးတော့အဆင်ပြေနေတဲ့လူတွေတွေ့ရတယ်။ဒါပေမဲ့အားလုံးမဟုတ်ဘူး။အချို့တွေကမယုံကြည်သူနဲ့အိမ်အောင်ကြတဲ့အဆင်ပြေပြီးတော့သူ့ရဲ့ခင်မုန်းတဲ့သို့မဟုတ်သူ့ရဲ့ဇနီးတဲ့ပြောင်းလဲလာတဲ့မိသားစုတွေရှိတယ်။ဒါပေမဲ့တခုတတိပေးခြင်းနဲ့အကုန်လုံးမဟုတ်ဘူး။အင်မတန်ရှားပါတယ်။အဲ့ရှားပါတဲ့ຢာလေးတခုတည်းကိုတွေ့ပြီးတော့ငါကတော့ကြုံတယ်လို့လေး
တယောက်ယောက်ကိုတော့ဖန်ဆွဲလိုက်မယ်ဆိုရင်တော့ preach it ဖန်ဆွဲလိုက်မယ်ဆိုရင်တော့အဆင်မပြေဘူးအဲ့တော့ဆရာတို့ကဖန်ဆွဲခဲ့ကြတာမဟုတ်လမ်းကြုံလို့တွေ့တဲ့လူတွေလည်းမဟုတ် come on ဘောပေါလားမသိဘူးเนาะဆရာကိုကျောင်းကဆရာတယောက်ကပြောဘူးလေကျောင်းမဟုတ်ဘူးအာတရားဟောတဲ့ဆရာတယောက်ကပြောဘူးလေဒါပေမဲ့သူပြောလဲဆိုတော့မေ့သွားပြီဘယ်တော့မှလဲဆိုတော့မေ့သွားပြီဒါပေမဲ့ရည်စားမရခင်ဆိုတော့ရမှတ်မိတယ်ပြောပါပြောလဲဆိုတော့မင်းဟာတဲ့မင်းရဲ့ကောင်မလေးကိုတဲ့ဘမတွေ့ပြီးတော့ကြိုက်လဲဆိုတာဟာတဲ့မင်းရဲ့အနာဂတ်ကိုအများကြီးဆုံးဖြတ်ပေးတယ်တဲ့ဆိုတော့ငါဘမတွေ့ခဲ့တာလေဆိုပါစို့ night club မှာတွေ့ပြီးကြိုက်သွားတယ်စဉ်းစားကြည့်နော်စဉ်းစားကြည့်နော် night club မှာတွေ့ပြီးကြိုက်သွားတယ်အနာဂတ်ကိုခံမှန်းလို့ရလားမရဘူးလားအများကြီးခံမှန်းလို့ရတယ် right ဖျားရှုံချင်းဝန်ကိုကိုရအစားရှောင်းဆူတောင်းစီဝေးမှာတွေ့ပြီးကြိုက်သွားတယ်ဟာ come on အွေးကလေးဟောရင်နဲ့အတူသွားရင်နဲ့ကြိုက်သွားတယ်တောင်ကြီးကမ်းကိုအတူသွားရင်နဲ့ကြိုက် That's the point Come on right ဖျားကြောင်မှာတွေ့ရင်နဲ့ကြိုက်သွားတယ်ဆိုတော့ညဆရာတို့မှာ dream ရှိခဲ့တယ်အရင်ဆုံးဆရာ dream လေးကိုပြောခင် relationship နဲ့ပတ်သက်ပြီးတော့ဆရာမကသူ့ရဲ့ life မှာဘယ်လို dream လေးရှိခဲ့လဲ ਨੇ ကြားချင်လားokay အဲ့တော့ဆရာမကငငယ်တုန်းကပေါ့နော်အသက်16နှစ်လောက်အရွယ်မှာ16နှစ်ဟုတ်တယ်15နှစ်လောက်16နှစ်အဲ့ပတ်ဝန်းကျင်ရွယ်မှာတော်တယ်ထက်ကြည့်လိုက်အောင်တော့ကျန်ခလေးမဟုတ်ဘွေးကြိုက်တယ်ဖြစ်နေဦးမယ်ငါအသက်လေးထက်နည်းနည်းထက်ကြည့်လိုက်အောင်တစ်နှစ်လောက်နေပါဦးဆရာမမေကပြောလဲဆိုတော့အပြေပေါ်ဖြစ်လာတဲ့အခါမှာဘေးနားမှာလည်းအရန်ဝိုင်းနေတဲ့အခါမှာဖြစ်why နေတော့ဟိုဘယ်လိုခေါ်မလဲ engineer တို့ဆရာဝန်တို့เนาะတကယ်ချမ်းသာကြွယ်ဝတဲ့သူတို့ရုပ်ချောတဲ့သူတို့ why နေတဲ့အချိန်မှာဖြင့်เจ้าမာလဲခွင်းတော့ဘာလို့အခမတည်ရလိုက်တဲ့အခါတွေဖြစ်နေတော့အဲ့တော့စဉ်းစားကြရတဲ့တိတ်များတာပေါ့เนาะဟဲ့နော်သူဘေးနားနေပြီးတော့အားငယ်နေပြီစတာဆရာဆရာအရန်ချောကျွန်မမျက်လုံးထဲမှာအလှဆုံးဆိုအဲ့ဒီအချိန်မှာမျိုးလုံးနေမှာမဟုတ်ဘူးအပြင်မှာလည်းလှပါတယ်ဘာသာပြောမလို့ဆိုတော့အကိုကိုရဲ့အထဲထဲမှာပေါ့နော်ရှိတဲ့ဆောင်းပုတ်လေးတစ်ခုရှိရယ်အဲ့ဒါကဘာလဲဆိုအဲ့ slide လေးကိုထိုးပေးစေချင်တယ် beautiful faces are everywhere but beautiful minds are hard to find ဆိုတော့လှပါတဲ့မျက်နာတွေကတော့နေရာတိုင်းမှာရှိရယ်ဒါပေမဲ့လှပါတဲ့စိတ်နှလုံးကနေရာတိုင်းမှာမရှိဘူးလူတိုင်းမှလည်းမရှိဘူးအဲ့မှာဆရာတို့တွေ့ရပါလိမ့်မယ်တကယ်ချောမလှပတဲ့သူတွေပညာတက်တဲ့သူတွေမြောက်များစွာရှိပါလိမ့်မယ်ပြီးတော့တကယ်ကိုဥစ္စာကြွယ်ဝချမ်းသာတဲ့သူမြောက်များစွာရှိပေမဲ့လေဒီနေ့အဲ့ဒီနှလုံးသားလှတဲ့သူဆိုတဲ့အရာကဒီနေ့ဖယားသခင်ကိုတည်ထားတဲ့သူကိုဆိုလိုခြင်းဖြစ်တယ်အာမင်ဖယားကိုယှထားတဲ့သူတနည်းအားဖြင့်ခရစ်တော်ရဲ့စိတ်ကိုယှထားတဲ့သူခရစ်တော်ရဲ့ဝိညာဉ်ကိုယှထားတဲ့သူကမှတကယ်လှပတဲ့သူဖြစ်တယ်အဲ့တော့ဘလောက်ပဲပညာတက်တဲ့သူရဲ့အတ္တတည်းမှာယေရှုခရစ်တော်ကိုမရဘူးဆိုကျွန်မဆရာပြောပြမယ်စိတ်ကိုမဝင်စားနဲ့စယင်းထဲမှာထည့်ရမယ့်သူတွေမှာသူမပါဘူးမြင်မဲအဲ့တော့မယုံကြည်သူရဲ့ဖခင်ကိုမသိသေးတဲ့သူတယောက်ဟာဟောတာကောနောက်မှခေါ်မယ်ခဏနေခဏနေဝိညာဉ်မိုင်းဆာမှာဘာဖြစ်နေရလဲအသေးဖြစ်တယ်ဆိုတော့ဒီနေ့ဖခင်ကိုမရသေးတဲ့သူရှိတယ်ဆိုလို့ရှိရင်သင်ဆွတ်တောင်းပေးပါဒါပေမဲ့တို့အတွက်တင်ဟာအမြဲတမ်းတော့ဝန်တာထားပြီးဆွတ်တောင်းပြီးသူဖခင်နှုတ်ကပတ်တော်ကိုပြောပါဖခင်ချက်ချင်းမြတ်တော်ကိုပြောပါဒါပေမဲ့သူ့ရဲ့အချက်ကိုလက်ခံဖို့တော့မစင်စားပါနဲ့ဦးအာမင်အဲ့တော့ချုပ်တော်သူတွေအာကိုယ့်ရဲ့ခင်မွန်းတယ်နော်ကိုယ့်ရဲ့ဇနီးတယ်မပြောင်းလဲသေးတော့အခုအချိန်ကျမှဟဲ့ငါမလိုချင်တော့မရဘူးနော်ဖခင်ကတလင်တများစနစ်ပဲကြိုက်တယ်နော်အဲ့တော့အဆုံးတောင်ပေါအောင်မှာဖြစ်တယ်အာမင်သူ့အတွက်စိတ်ရှိရမယ်သူ့ကိုချစ်ရမယ်သူ့ကိုအားပေးရမယ်သူ့ကိုနှစ်သက်ရမယ်သူ့ကိုပြုစုရမယ်အခုကျမှလာပြီးတော့နှောင်းရမရအောင်နှစ်ယောက်မဟုတ်တော့တယောက်ဖြစ်သွားပြီဒါပေမဲ့လက်မထက်ခင်အချိန်မှာတော့စဉ်းစားပိုင်ခွင့်ရှိတယ်ရွေးချယ်ပိုင်ခွင့်ရှိတယ်အဲ့တော့ရွေးချယ်နဲ့ပတ်သက်ပြီးနည်းနည်းပြောပြမယ်ဆရာမမိခင်ကခုန15နှစ်16နှစ်အရွယ်လောက်မှာဆရာမကိုတခုပြောတယ်တမီးဘုရားခင်မျက်မှောက်တော်ထဲကိုသွားပြီးတော့ဘုရားကိုကိုးကွယ်တဲ့အချိန်တိုင်းမှာ
ဖះကိုမေးပါကိုရောတမီးရဲ့အနာဂတ်မှာရှိတဲ့เนาะခင်မွန်းတယ်ကောခင်မွန်းတယ်ပေါ့ဘလို့ပုံစံမျိုးကိုရောကဖြစ်စေခြင်းနဲ့ဘလို့ပုံစံမျိုးတမီးဆုတောင်းရမလဲအဲ့ခင်မွန်းတယ်အတွက်ပေါ့เนาะအခုတည်းကတမီးအဲဆုတောင်းပွင့်အတွက်ဖះရဲ့မျက်မှောက်တော်တွေကိုဝင်တဲ့အခါတိုင်းမှာဆုတောင်းပါလို့အမေကပြောတယ်အဲ့တော့ဆုတောင်းပြီးတော့ထွက်လာတဲ့အခါဟုတ်ပြီเนาะရုပ်ရှင်ကကြည့်ပြီးလို့ပြီးသွားတဲ့အခါမပြောဘူးเนาะကိုရီးယားကကြည့်ပြီးသွားတဲ့နောက်ပိုင်းမှာဘလို့အချက်လေးနဲ့ပြည့်စုံအောင်ရေးပါလို့မပြောအမေကဖျားမျက်မှောက်တော်တဲကိုဝင်ပြီးတော့ထွက်လာတဲ့အချိန်မှာတဲ့သူကဘာပြောဆိုရေးချခိုင်းနေအဲ့တော့စတင်ပြီးတော့ရေးချအဲ့တော့ရေးချတဲ့စကလုံးလေးတွေကြားချင်ပါသလားတွားလေးနည်းနည်းပေါ်နေရမယ်နေပါဦးပထမတစ်ချက်ကတဖျားကိုချေရမယ်နှစ်မိဘကိုရိုသေတက်တဲ့သူဖျားတော့အင်ဂျင်နီယာတော့မဟုတ်ဆရာဝန်ဖြစ်ရမယ်တယောက်နဲ့တယောက်မတူဘူးနော်တယောက်နဲ့တယောက်မတူဘူးနော်ဖော်ပြတဲ့အတိုင်းရေးတာပါဟုတ်ပြီနော်ကိုယ့်ရဲ့စိတ်ထဲမှာဖြစ်စေခြင်းတဲ့အတိုင်းပဲဟုတ်ပြီနော်အဲ့တော့တတိယတစ်ခုကကြတော့အရက်ငါးပေ6လက်မှတမို့ငါးပေ9လက်မှရှိရမယ်ပြီးတော့အရက်ဆေးလေး900 900 तू နှကန်းကိုကြည့်တိုင်း तू အပြုံးကိုမြင်တိုင်းစိတ်မချမ်းမသာမဖြစ်မှာဖြစ်သွားမှာကိုကြောက်တဲ့အတွက်ကြောင့်မလို့ကိုညာစားရတယ်သူမဖြစ်ပါစေနဲ့လို့ဆုတောင်းတယ်ပြီးတော့ဆရာမကတချင်းဆိုတာဝါသနာပါတဲ့အခါမှာအဲ့တော့ငယ်တော့ပေါ့နော်အဲ့တော့အဲ့အဆုတ်အတွက်မကောင်းဘူးလေနော်ဆိုတော့ကိုမတောက်ပေမဲ့လေသူကတောက်တယ်ဆိုကိုကရှူမိမှာလေအဲ့တော့စိတ်လေးတောက်တဲ့သူမဖြစ်ပါစေနဲ့လို့ဆုတောင်းတယ်အဲ့တော့နောက်တစ်ခုအရက်တောက်တဲ့သူလည်းမဖြစ်စေချင်လင်စိုးမရတဖားပါဒူးနဲ့မြိတ်ရေတောက်ရတဲ့ဘဝမရောက်ချင်အရက်တမမရလို့ခေါ်ခံရမယ်ဘဝကိုအရန်ကြောက်တာအမျိုးသမီးများတခြားစင်စားရွေးလို့ရသည်အမျိုးသားများအရက်သမားကြီးလို့အခေါ်မခံရအခုတည်းကပြင်ဆင်လို့ရတယ်ဘီယာသမားလည်းပါတယ်နော်ဟုတ်တယ်နော်ထိုင်းရီသမားလည်းပါတယ်နော်အဲ့တော့အဲ့လိုအများကြီးရှိတဲ့အထဲမှာမှဒါတချို့ကိုဖော်ပြတာပါအဲ့တော့နောက်ထပ်တစ်ခုရုပ်ရည်ရုပ်ရည်ကဇနရနော်အရန်ချောစရာမလိုဘူးကိုတော့ကျွန်မစိတ်ပွင့်ပန်းမှာဆိုလို့ရုပ်ဆိုးရလဲမလို့ချင်ဘူးကိုတော့နားထောင်နားထောင်အလေလက်လန်းစင်မဟုတ်ဘူးနော်အရင်ရုပ်ဆိုးရလဲမလို့ချင်ဘူးကိုတော့ဒါပေမဲ့သူ့ရဲ့မျက်နှာလေးကကြည်ပြော်ရှူရလေးရှင်ရတယ်ဟဲ့နောက်တစ်ခုကကြတော့အရင်ချမ်းသာစရာလဲမလို့ဘူးအရင်ဆင်းရဲတာလဲမလို့ချင်ဘူးဒါပေမဲ့ဖျားကိုချင်ရပြီအဲ့တော့ဆမရုနှစ်ယောက်ကစတင်ပြီးတော့ဘဝကိုစခဲ့တဲ့အခါမှာသူကလည်းအစမပြေတဲ့အခြေအနေရှိတယ်။ဒါလို့ပြင်ဆက်ပြီးတော့ပြောပြမှာဖြစ်တယ်။ဒါပေမဲ့အခုပြောချင်တဲ့အရာလေးတစ်ခုကအဲ့ဒီလိုမျိုးရေးချပြီးတော့ဆွတ်တောင်းပြီးတော့မှလေဆွတ်တောင်းပြီးတော့မှရေးချပြီးတဲ့အခါမှာတကယ်တမ်းဆရာနဲ့ပြန်တွေ့တဲ့အခါမှာလေပထမပိုင်းကမမှတ်မိသေးဘူး။နောက်ကျမှအဲ့ဒီမက်ဆူစာအုပ်လေးကိုပြန်တွေ့ပြီးတော့တအားလန့်သွားတယ်။ဘာလို့ဆရာအရက်က9ပြင်နဲ့6လက်မှဆရာကအင်ဂျင်နီယာဆေးလေးအရက်ကိုရတော့မှမတောက်ဘူး။9ခွန်လောက်လိုက်တလမတိုးပေးတိုးပေးတယ်ချနည်းနည်းအသက်ကြီးသွားတော့တလမကြီးသွားတာတလမရှင်းတော့ဆိုတော့ဖခင်ရဲ့မျက်မှောက်တော်တွေကိုဝင်ပြီးမှဖခင်သခင်နဲ့အချိန်ယူပြီးတော့မှရလာတဲ့ inspiration เนาะတနည်းအားဖြင့်အဲ့ထဲမှာဖခင်မျက်မှောက်တော်ထဲမှာရလာတဲ့ revelation တွေကတိတ်ပြီးတော့ကိုယ့်ရဲ့တက်တာထဲမှာအရန်ရေးကြီးတယ်ဒီတိုင်းပဲကိုရီးယားကားကိုကြည့်ပြီးတော့အိုပါမလုံးနဲ့ထန်ပါနဲ့ရသွားမယ်ထန်ပါ live ကြီးနေတယ်เนาะထန်ပါ live ကြီးနေတယ်เนาะကိုယ်တော် God bless you. ရဲချလို့နေမယ်ခေါ်တော့နာ။ဆိုတော့ solo ခြင်းတဲ့အရာက inspiration ယူတာမမားစီခြင်းလို့ပြောတာပါလူငယ်များ။အာမင်။ဖခင်အထက်ကထွက်ပြီဆိုရင်လောကရပဲ။အာမင်။အဲ့တော့ကျမ်းစာလေးတစ်ပိုက်ကိုနည်းနည်းလေးဖတ်ခြင်းနဲ့အဲ့တော့ဒီကျမ်းချက်လေးကအရန်ရေးကြည့်တယောအခန်းကြီး1အငယ်15ကနေ19ဖြစ်တယ်။အဲ့ဒီကျမ်းချက်ကလေးကိုထိုးပေးပါအောင်တယောအခန်းကြီးနော်အနည်းခဲ့ငယ်ကဲအတူတူဖတ်ရအောင်တင်းနဲ့သုံးလောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနဲ့လောကကိုချစ်သောသူမိသည်ကခမီးတော်ကိုချစ်ခြင်းမြတ်တာမရှိလောက၌ရှိသမျှသောအရာဒီဟုသောကိုယ်ကာယတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြွားခြင်းတို့သည်ခမီးတော်နှင့်မဆက်ဆိုင်လောကနှင့်သာဆက်ဆိုင်ကြ၏လောကနှင့်လောကီတတ်မှတ်ခြင်းသည်ရွေသွာကွယ်ပြောက်တည်းဤဖရာသခင်၏အလိုတော်နှင့်အညီကျင့်တော်သူမိသည်ကမိစ္ဆာထာဖရာ၏အလိုတော်နှင့်ညီတော်သူကိုရွေးလိုက်ကွဲတယ်ဆိုတာကိုမရှိဘူးအာမင်အာမင်
ဖခင်ရဲ့အလိုတော်ကဖခင်မျက်မှောက်တော်ထဲမှာပဲရှိတယ်။အဲ့တော့ကိုစိတ်ကြိုက်ကိုစန္ဒကိုတတ်မှတ်တဲ့ပုံစံကနေပြီးတော့မရွေးနဲ့ဖခင်ရှုတော့ကနေရွေးတတ်ပါစေလူငယ်များ။အာမင်။ဆရာဆက်ပြောပါ။တို့အိမ်မက်ကတော်တော်များွားတယ်။ Yeah. So, ဆရာမလေး I have a dream. So, ဆရာမလေးအိမ်မက်တွေရှိခဲ့ပါတယ်။ဒါပေမဲ့ဆရာမလို့တိတိကျကျတော့မဟုတ်ဘူး။ဆရာမရတော့အားပေးပါတယ်။နော်သူရဲ့မိခင်ကြီးအားပေးသလိုအတိအကျရေးဖို့လို့အားပေးပေမဲ့ကိုယ့်စိတ်ထဲမှာပုံဖော်လို့မရဘူးပေါ့နော်။ So, ကိုရေးလိုက်ရင်ကြံပြီးကြံသွားမှလည်းဆိုရင်လေ။ဒါပေမဲ့ကျားတို့မှာအရင်အားကောင်းတဲ့အရာကဘုရားသခင်ဖန်ဆင်းတဲ့အရာထည့်ပေးတဲ့အရာကပါလဲဆို imagination ဆိုတော့ imagine လုပ်လို့ရတယ်ပေါ့နော်ပုံဖော်လို့ရတယ်အတွေ့အထဲမှာဆိုတော့အဲ့ဒီပုံဖော်တဲ့အရာတွေအားလုံးကဘယ်ကလာလဲဆိုဆရာတို့အတွေ့ခေါ်မိုင်းကနေလာတယ်ဆိုတော့အဲ့ဒီမိုင်းကကိုရီးယားကကြည့်ပါများရင်ကိုယ့်ရဲ့မိုင်းကကိုရီးယားပုံစံပဲဖော်မှာပဲ right ဟုတ်လားထိုးတာကျိတ်တဲ့เนาะထိုးတဲ့ကျိတ်တဲ့ဒါဒီကိစ္စတွေเนาะအာရဘောဘောလုံးပွဲတော်ဖြစ်ကုန်ပြီလက်ဝိတ်ပွဲကိုကြည့်တာကိုပြောတာပါဆိုတော့လက်ဝိတ်ပွဲတွေเนาะအဟိုကြည့်နေလူတောင်ဘာပဲပြောသူကတော့လက်လေးတော့နည်းနည်းတော့เนาะပြင်ချင်ပါပဲ right ဆိုတော့ပြောချင်တာဘာလို့လဲဆိုတော့ကိုကမြင်ပါများလို့ကြည့်ပါများလေအဲ့တိုင်းအတွေ့ထဲမှာဝင်လာပြီးတော့လှုပ်တဲ့သဘောရှိတယ်ငငယ်တွေကကိုနားထောင်ခဲ့တဲ့အရာတွေကကိုရဲ့အနာဂတ်ကိုပုံဖော်တတ်တယ်ငငယ်တွေကကိုဖတ်ခဲ့တဲ့စာတွေကကိုရဲ့အနာဂတ်ကိုပုံဖော်တတ်တယ်ဆိုတော့ဆရာငယ်တော့အများကြီးဖတ်ခဲ့တဲ့အရာတခုကတော့အွန်လိုင်းတိုင်းဝင်ခံရရင်တော့တိုင်းဝင်ထူတွေဖြစ်တယ်အဲ့မဲ့တိုင်းမကျင်ပါဘူးလို့เนาะဆိုတော့အဲ့တော့ဘာဖြစ်လဲဆိုတော့ဝတ္ထုတွေဆရာဖတ်တော့တိုင်းဝတ္ထုတွေညာဟုတ်ဒါ true story okay so ခါကြတော့ဆရာတို့လိုအမှုတော်ဆောင်နေအခုလိုမျိုးပုံစံကြတော့အရန်လူတွေကလေအရန် expectation အရန်ရှိတယ်တရားဘာလဲဆိုတော့အရန်ကိုဝိညာဉ်ရဆံမဲ့လူတွေဟိုနေ့တိုင်းတော့ကျန်းစာအုပ်နဲ့မျက်နှာနဲ့မခွာရအောင်နော်အဲ့တားတော်မှာကျန်းစာအုပ်ကိုအပေါ်ဖုံးပြီးတော့အိတ်တဲ့လူတို့ထင်ထင်ကြတဲ့ချို့တွေကဆိုဆရာတို့ live မှာဆရာတို့ရဲ့ real story တွေ true story တွေရှိခဲ့တယ်လူတယောက်အနေနဲ့တော့ဆရာငယ်တုန်းကဆရာတို့အိမ်မှာစာအုပ်ဆိုင်ဖွင့်တယ်အဲ့အဲ့ kit တစ်ခုရှိခဲ့တယ်စာရက်ွက်ထဲမှာစာအုပ်ဆိုင်ဖွင့်တာတို့ဘာလို့ဒါမျိုးပေါ့ဆိုတော့အဲ့ဒါကိုဖွင့်တဲ့တကြောင်လို့ကိုကစာအုပ်ဆိုင်ဖွင့်တော့စာအုပ်တွေအားလုံးအကုန်ဖတ်တာဘာလို့လဲဆိုကိုကိုယ်တိုင်ဖြစ်တယ်အဲ့ထဲမှာစိတ်ဝင်စားဆုံးအရာတွေအများကြီးရှိတဲ့ထဲမှာတစ်ခုကပါဆိုတိုင်းဝတ္ထုတွေဖြစ်တယ်အဲ့လိုပဲအချစ်ဝတ္ထုတွေရှိတယ်ဆိုတော့အဲ့ဒီဖတ်တဲ့ခါမှာဘာပြောပြော imagination တစ်ခုဝတ္ထုဖတ်ရင်အားလုံးသိပါစာဖတ်ရင်စာဖတ်တာတစ်ခုတည်းမဟုတ်ဘူးသူကအတွေ့အထဲမှာရှိတယ် right ဒါပေမဲ့ TV ကြည့်တဲ့ခါကျတော့ရုပ်ပါမြင်တဲ့ကြောင် imagination သိမ်းမရှိဘူးဆိုတော့ဆရာတို့ခက်ကကြတော့စာများများဖတ်ရတဲ့ခက်ဖြစ်တယ် TV လည်းအိမ်တိုင်းမှာမရှိဆရာတို့ဆိုတီဗီမရှိဘူးအိမ်ကကက်ဆက်တောင်မှဆရာလူပြောဖြစ်မှအိမ်မှာကက်ဆက်တလုံးဝယ်တာဆိုတော့ဆရာတို့က imagination ကိုပို့ပြီးတော့အားကောင်းတဲ့ generation လို့ပြောရမှာမဟုတ်ဘူးเนาะအခုခေတ်ကပို့ပြီးတော့ရှိပြီးသားဟာတွေကိုကြည့်ပြီးတော့အဲ့တိုင်းလိုက်စဉ်းစားတာမျိုးပို့ပြီးတော့များလာတယ်ဗောနော်ဆိုတော့ဆရာတို့လိုက်ပြီးတော့ဟိုဝတ္ထုတဝုတ်ဖတ်ရင်လဲချောင်းဆိုရင်အဲ့ချောင်းလေးကဘယ်လိုများဖြစ်မလဲမြစ်ဆိုရင်အဲ့မြစ်လေးကဘယ်လိုတောင်ဆိုရင်လဲကိုကပုံဖော်နေတာအတွေ့အထဲမှာဆိုတော့တရက်တော့ဆရာကအရာနောက်ပိုင်းမှာတော့ဆရာဒီဟာတွေအားလုံးကနေပြတ်သွားတယ်အဲ goal အိမ်မှာလဲဆိုင်နေမရှိတိုင်းမရှိတော့ဘူးဖတ်ဆရာအတွဲတွေလည်းအကုန်ကုန်သွားပြီဟိုဝိထုတွေလည်းအကုန်ကုန်သွားပြီဆိုတော့အဲလူပြိုးနည်းနည်းရောက်လာတဲ့ခါကျတော့ဆိုပါစို့ golden မှတ်တာမမိုင်း golden 10 ရွယ်လောက်မှာဆရာတို့ရဲ့သင်းအောင်ဆရာကအခုခင်မှာ prison worship အခွေတွေရှိပြီအများကြီးရှိပြီမယ်ဆရာတို့ခင်မှာ prison worship အခွေဆိုတာမရှိဘူးအဲ့တော့အဲ့လုံက no ကြားပါတယ်ဆိုရဲအသင်းတော်တွေကတချင်းတွေကချင်းတောင်မှာချင်းလူမျိုးတွေဆိုတဲ့တချင်းတွေကိုဘာမြန်မာလူဘာသာပြန်ထားတဲ့တချင်းတွေဆိုဘီရပါလဲဆိုဒုံချက်ဒုံချက်အဲ့ဒုံချက်ဒုံချက်သာဒီတချင်း3 4 5ဘုတ်တစ်ခါတန်းဆိုလို့ရတယ်အဲ့ဘီပဲမပြောင်းအဲ့ကီပဲမပြောင်းအဲ့ဆရာတို့ခေဆိုတော့ဆရာတို့ခေမှာ prison worship ဆိုတဲ့အာကုလိုမျိုးဟေးဆောင်နေပါဒါတွေမရှိဘူးဒါပေမဲ့ of course နိုင်ငံသားမှာတော့ဒါတွေကရှိနေပြီဆိုတော့ဆရာတို့တင်းအောင်ဆရာနိုင်ငံသားသွားရင်းနဲ့အခွေဝဲလာတယ် prison worship ခွေပထမဦးဆုံးချိန်ဘဝမှာ prison worship ခွေကြီးပူးခြင်းဖြစ်တယ်ဆိုတော့တစ်ခါမှမမြင်ဘူးတော့ကိုကလည်းလူငယ်လည်းဖြစ်လာချင်းနေဆိုတာလဲဝါသနာပါတာလေပါတယ်ဗောနော်ဆိုတော့လူငယ်အစီအစဉ်မှာလဲဆိုတဲ့ခါကျတော့ဒီ prison worship ခွေလေးကိုကြည်ရင်းနဲ့ prison worship ဦးဆောင်တဲ့လူတွေအားလုံးကမိန်းကလေးတွေဖြစ်တယ်ဆိုတာသတိထားမိတယ်နံပါတ်1ချက်နံပါတ်2ချက်ချောတယ်ဆိုတာသတိထားမိတယ်နံပါတ်3ချက်အတန်ကောင်းတယ်ဆိုတာသတိထားမိတယ်နံပါတ်4ချက်ဖျားသခင်ကိုချစ်ချင်းအဖြစ်ကိုးကွယ်နေတယ်ဆိုရယ်မျက်မှောက်တော့အရသာကိုခံစားတယ်ကောင်းမလေးချောလို့တော့မဟုတ်ဘူးဒါပေမဲ့အဲ့ဒီ prison worship ခွေကိုကြည်ရင်းနဲ့ဆရာထိုင်ကြည်ရင်းနဲ့မျက်ရည်ကျနေတာအဲ့ချိန်မှာလူငယ်တွေရှိတယ်သင်းဦးဆရာရဲ့အိမ်အခန်းမှာဒီခွေကိုထိုးထားတဲ့အချိန်မှာလူငယ်တွေကတော့တို့ချင်းလုံးခက်ရအောင်ဘောလုံးကန်ရအောင်ဒါဂိမ်းကစားရအောင်ဒါမျိုးပြောနေတဲ့အချိန်မှာဆရာကအဲ့ TV ကနေမျက်နှာမခွာနိုင်ဘူးတခါမှလည်းမတွေ့ဘူးလားလည်းပါသလိုအဲ့သချင်းနေတဲ့မှာဘုရားမြေတောင်ခံစားပြီးတော့ဆရာအတွေ့အမှာချက်ချင်းပါဝင်လာတယ်ဆိုတော့ဒါလေးကမှတ်မိနေလို့ပြောတာပေါ့နော်ဒီတစ်ချက်လေးပဲအဲ့ဒါပါလဲဆိုငါတနေ့ကျရင်ငါယူမဲ့မိန်းမဟာ
ဖိဆာဘုရားသခင်ကိုတခြင်းနဲ့ဆိုပြီးခုလိုမျိုးကိုးကွယ်နေတဲ့မိန်းကလေးဖြစ်ရင်ဘယ်လောက်ကောင်းမလဲဒါလေးပဲအဲ့ရစားအဲ့ရစား dream အဲ့ dream လေးရစားနော်အဲ့ dream လေးရစားဆိုတော့ဆရာအခုချိန်မှာဒီမှာရှိတဲ့လူငယ်တွေကိုမေးချင်တယ်မေးခွန်းတစ်ခုကပါလဲဆိုတော့သင်ရဲ့အနာဂတ်ကိုသင်ဘယ်လိုပုံဖော်နေလဲဒါမှမဟုတ်ရင်ကြုံတယ်လို့ပဲလားတွေ့မှာပဲကြည်ရှင်းတာပေါ့လားဒီလိုလားဒါမှမဟုတ်မဟုတ်ငါအနာကက်မှာငါအတူနေသွားခြင်းနဲ့မိန်းကလေးတယောက်ဟာဘယ်လိုပုံစံမျိုးလဲဆိုတဲ့အရာကိုယောက်ျားလေးတွေ come on မိန်းကလေးတွေ right အဲ့တော့ဘာဖြစ်လဲကိုမအဲ့ဒီ dream ကရှိထားပြီးသားဖြစ်တဲ့ကြောင့်မလို့တွေ့တဲ့မိန်းကလေးတိုင်းဟာအဆင်မပြေတော့ဘူးနော် hello တွေ့တဲ့ယောက်ျားလေးတိုင်းဟာအဆင်မပြေတော့ဘူးဘာကြောင့်လဲသစ်စီမှာအဲ့ဒီတနေ့ချရင်ငါဒီလိုမိသားစုဖြစ်ခြင်းနဲ့ဆိုတဲ့အဲ့ဒီပုံရိပ်ကြီးကတင့်အထဲမှာလွှမ်းမိုးနေလို့ဖြစ်တယ်ဆိုတော့ဒီတယောက်ဆိုရင်တော့ဒီပုံစံတော့ဖြစ်မှာမဟုတ်ဘူးဆိုပါစို့ဆရာကကလေးအများကြီးနဲ့မိသားစုတစ်ခုတိဆောက်ချင်။ကြောင့်ဆရာတို့ရည်စားစားဖြစ်တဲ့အတိုင်းပဲနဲ့ရကလေး၅ယောက်ယူမယ်။ဆိုသူလည်းသဘောတူတယ်။ဆိုတော့ကြည့်နော်အဲ့တော့ကိုကတော့မိန်းကလေးကိုနှစ်သက်တာမှန်ပေမဲ့ဒီတယောက်ကကိုကတော့ကလေးအများကြီးနဲ့မိသားစုတစ်ခုတိဆောက်ချင်ပေမဲ့ဒီတယောက်ကတော့ကလေးယူရမှာလုံးဝစိတ်ဝင်စားနှစ်ယောက်တည်းပဲတို့ဘဝကိုကြော်ဖြတ်မယ်ဆိုရင်တင်းစောစောကဖြစ်ချင်တဲ့မိသားစုအိမ်တော်တစ်ခုပေါ်လာမှာမဟုတ်ဘူး။ကြောင့်မိကွန်းကပါလဲဆိုတော့သင်ဘလုံမိသားစုအိမ်တော်မျိုးနဲ့ထာဝရကလာရှင်းဆက်ခြင်းတယ်ထာဝရကလာတိ right ဟုတ်တယ်မလားဒီကိုယ့်ရဲ့မိသားစုတွေ့နေရမှာပဲတွေ့နေရမှာပဲသူလည်းကတိချင်းရမယ်ကိုလည်းကတိချင်းရမယ်တွေ့နေရမှာပဲ okay so okay ဒီလောကမှာတဲ့ဘယ်စဉ်းစားကြည့်အောင်ဒီစားမထားခင်မိဘအိမ်မှာနေတာ maybe အသက်20လောက်အထိမြန်မာပြည်မှာတော့နေကြလိမ့်မှာပေါ့နိုင်ငံခြားမှာဆိုရင်တော့15 16လောက်18လောက်ဆိုရင်အိမ်ကထွက်ဖို့ပြင်ဆင်နေကြနေရလူတွေရှိပါတယ်ဆောင်မြောင်မပြမှာတော့အိမ်တော်မကြမချင်းကတ်နေတယ်ဆိုတော့အသက်30ထိနေတဲ့လူတွေရှိတယ်။ချို့အိမ်တော်ကြပြီးတဲ့အထိကုတ်ပြီးတော့နေသေးတယ်။ကတ်ပြီးနေတာမဟုတ်သူကုတ်ပြီးတော့နေတာ။ဆိုတော့အော်အဲ့တော့အဲ့လိုကုတ်ကတ်နေတဲ့အုပ်စုတစုတိုက်ဆိုင်ခွင့်လို့ပါ။ဘသူဘသူမှယူရမှာမဟုတ်ပါဘူး။ဆိုတော့ဘလိုအဖြစ်ဖြစ်ကမိသားစုနဲ့နေတယ်ဆိုရင်ဆိုတော့အသက်20ပြီးရင်တက္ကသိုလ်တက်မယ်။ဆရာတို့ခေတ္တဝါဆိုရင်အဆောင်သွားတယ်။နော်တက္ကသိုလ်ကအခုဆိုရင်အဆောင်လေးပြန်ဖွင့်ပြီ။အရင်တော့ဆရာတို့ကတော့ဆိုရင်တော့ဒါတက္ကသိုလ်တက်မယ်ဆိုရင်အိမ်ကနေလုံးဝထွက်သွားပြီးတော့အဆောင်မှာနေကြရတာဆိုတော့ចောင်းဆောင်နေမှာပေါ့အဲ့တော့ဘာဖြစ်သွားဆိုမိဘအိမ်ကထွက်သွားတဲ့ခါလာတစ်ခုရှိပြန်တယ်ဘယ်တော့ဖြစ်မလဲအလုံးဆုံးကြ10နှစ်ပေါ့10နှစ်ဆိုတော့တော်တော်များသွားပြီတယောက်တည်းနေတာအဲ့အတော်ဒီမှာအဲ့မှာနေအသက်30ဖြစ်သွားပြီအသက်30မှာတင်မင်္ဂလာဆောင်နေဆိုရင်နောက်ထပ်တင်မတင်မချင်းအဲ့တယောက်နဲ့သွားမှာဆိုတော့စဉ်းစားကြည့်ကိုအသက်တာရဲ့အနှိမ်ဆုံးမိဘနဲ့လည်းအဲ့လောက်တစ်ခါမှချာချာမနေဘူးအဲ့လိုပဲတယောက်ထဲလဲအဲ့လောက်ချာချာမနေဘူးဒါပေမဲ့တစ်ချိန်တစ်ခါမှမသိခဲ့ဘူးတဲ့သူတယောက်နဲ့ဘဝမှာအကြံဆုံးနေသွားရမယ်ဆိုရယ်ကိစ္စဟာ serious ကိစ္စဖြစ်တယ်မိဘတွေကတော့ရွေးချယ်လို့မရဘူးလေဖျားခင်ဘာကြောင့်ဒီမိဘကမွေးတာလဲပြောလို့မရဘူးဒီမိဘကမွေးလာတယ်နိုင်ငံလေးရွေးချယ်လို့မရဘူးလူမျိုးလေးရွေးချယ်လို့မရပေမဲ့သင်နောက်ထပ်အချိန်ကြာကြီးအတူနေသွားဖို့ရွေးချယ်လို့ရတဲ့အရာကသင်ရဲ့အိမ်တော်ပဲဖြစ်တယ်ဆိုတော့ဘယ်ကစားလဲဒီ dream layer နေစားတာဖြစ်တယ် right ကဲတော့ဆရာတို့အဲ့ဒီ dream layer ကနေစခဲ့တဲ့ခါကျတော့အဲ့လိုမျိုးသူဘက်ကနေ shut down နေရရှိရဲ့ဆရာဘက်က shut down နေရရှိတယ်ဆရာ shut down တဲ့အချိန်မှာ तू shut down တတ်တယ်ဘာကြောင့်ဆိုတော့ကလေးလေးပဲရှိသေးတယ် right တို့အသက် block กว่าလဲ10နှစ်ပြန် short တစ်နှစ်ပြန် short กว่า9နှစ်ဆိုတော့စဉ်းစားကြည့်ဆရာ shut down တတ်တဲ့အွယ်မှာ तू က Sunday school မှာပဲရှိသေးတယ် right သူစုမတောင်းသေးဘူးအချို့သောသူတွေရဲ့အိမ်တော်ဘက်တရားမမွေးသေးဘူးအဲ့တော့စိတ်မပူနဲ့လို့ပြောတာဟေးသူတို့ယူစားရနေငါယူစားမရသေးဘူးအခုမှသန်နေစကူမှာပဲရှိသေးတယ်ဆန်နေကြရင်သွားရှာအပေါ်ထက်တဲ့ဘယ်သူများဖြစ်မလဲဖြစ်တတ်လို့ပြောတာလက်တွေ့ဆိုတော့ကိုပြရလူတွေကူဟုတ်ချင်မှဟုတ်မှာနော်ဆန်နေစကူမှာဖြစ်နေတတ်တယ်အခြားသင်းတော့အခြားမျိုးတွေကတနည်းအားမှရှိနေတတ်တယ်အဲ့တော့ဘာဖြစ်ဆူတောင်းနေဆူတောင်းတော့ဘာဖြစ်လဲဆိုတော့ဘုရားသခင်ဆက်ပြီးတော့ intervene လာပြီဘုရားသခင်ဆက်ပြီးတော့ဝင်လာပြီအဲ့မှာဘာကြောင့်လဲဆန္ဒရှိတယ်မိဘတွေကဆူတောင်းပေးနေတယ်နှစ်ဖက်မိဘတွေဆူတောင်းပေးနေတယ်သူတို့ရဲ့သားသမီးတွေရဲ့အနာဂတ်အတွက်တော့ဒီထက်မှကလေးသေးသေးလေးတွေရှိတဲ့မိသားစုတွေရှိတယ်ဆိုရင်သူတို့ငယ်ရွယ်တဲ့အချိန်တွေကသူတို့မတောင်းတက်ခင်ချိန်တွေကမိဘတွေကဆက်တောင်းမလို့လေကျတော့မိဘတွေအဲ့လိုတောင်းခဲ့တာဖြစ်တယ်ဆိုတော့သူမိဘတွေတောင်းခဲ့တယ်ဆောင်းပြီးဆိုတော့ဘုရားသခင်ကဆူတောင်းတဲ့အောင်နားကြောင်းနဲ့ဘုရားဖြစ်တယ် right အဲ့လိုပဲဆရာတို့ရဲ့ dream ထဲမှာ list ထဲမှာဆူတောင်းတဲ့နေရာတွေကိုမမေ့တတ်တဲ့ဘုရားဖြစ်တယ်အာမင်ဆိုတော့ဆရာမရဲ့เนาะ
ရ life မှာသူဆူတောင်းချက်တွေတနေ့မှာပြည့်စုံလာဆိုတော့ဘုရားသခင်ကဆူတောင်းချက်ကိုအပြည့်ပေးတဲ့ဘုရားဖြစ်တယ်เนาะဒါကြောင့်မလို့တပုန်လေးတပုန်ပြပါအောင်အဲ့ဒါကဘာလဲဆိုတော့ don't ignore the signs you ask God to show you ဘုရားသခင်ကအဲ့အတွက်ဘုရားသခင်ကဒီဆူတောင်းနေဘုရားက तू ဆူတောင်းချက်ကိုအပြည့်ပေးဖို့ sign လေးတွေပြလာရင်အဲ့ဒါကိုလစ်လူရှုလို့မရအောင်เนาะသစ်ဆူတောင်းတော့ဘုရားခင်နားညောင်းထားတာသစ်ဆူတောင်းတော့ဘုရားရှင်တန်မိုးထားတယ်ကိုကတခါလေးဆူတောင်းချက်တော့မေ့ချင်မေ့သွားတာဘုရားမမေ့ဘူးမမေ့တော့ဘာဖြစ်လဲဆိုတော့ဆရာကစပြီးတော့အိမ်မက်ယူပါုံရတယ်ဆိုတော့ဘယ်အသက်အရွယ်မှာလဲလို့စပြောမယ်ဆိုရင်ကိုယ်တန်းမှာညာကိုယ်တန်း10နဲ့ညာအဲ့ဒီအဲ့အဲ့ချိန်လေးမှာ10နဲ့ maybe 10နဲ့လောက်ဆရာအာမနေ့မိုးလင်းလာတဲ့ခါမှာထူကြတဲ့အိမ်မက်ကိုဆရာခန်းစားအာ no sorry 7တန်းမှာ7တန်းမှာအဲ့ချိန်တော့ဆရာကဒီရန်ကုန်ထောက်ချက်မှာရှိတယ်ပြီးတော့မှဆရာကနောက်ပိုင်းမှာမုံရွာကိုဆရာဖေကနေဝန်ထမ်းဆိုတော့နေရာပြောင်းသွားတော့ဆရာတို့လိုက်သွားတာဆိုတော့အဲ့ထောက်ချက်မှာဆရာတို့ဆရာပထမဦးဆုံးချိန်အရှိတန်းရမှာဆရာကဆရာရဲ့အသက်တော်ကိုယေရှုခရစ်တော်ကိုပေးတယ်ခရစ်တော်နာကိုလိုက်မယ်ဆိုပြီးဆုံးဖြတ်ပြီးတော့အဲ့ဒီမှာစပြီးတော့ born again ဖြစ်တယ်ခရစ်တော်ကိုစပြီးတော့ကိုယ်သက်တာမှာရရှစ်တန်းမှာဆိုတော့ကမ့်မှာလူငယ်ကမ့်မှာတော့လူငယ်များကမ့်အရန်ရေးကြည့်တယ်ကမ့်မှာတကယ်ပဲသင်ရဲ့အသက်တော်ကိုပြောင်းလဲဆိုင်စေနိုင်တဲ့နေရာတစ်ခုဖြစ်တယ်ဆိုတော့ဆရာအဲ့မှာအော်ငါအဖေမင်းပြောတဲ့ဖရာမဟုတ်တော့ဘူးငါဆရာလေးဟောတဲ့ဖရာမဟုတ်တော့ဘူးအော်ငါဖရာပါလားကိုယ်တိုင်နဖူးတွေ့တူတွေ့ပြီးတော့ပြောင်းလဲလာတော့အဲ့ရလေပြန်လာပြီးတော့နောက်ထပ်လအနေငယ်ကြာမှာတကယ်အဲ့ရကနိုးလာတဲ့အချိန်မှာလုံးဝမထချင်လောက်အောင်အင်မတန်ကောင်းမွန်တဲ့အိမ်မက်တစ်ခုကိုမှတ်တယ်ဆရာပြန်အိမ်ဖို့စူးစမ်းတယ်ဘာကြောင့်လဲဆိုတော့အရသာရန်ကောင်းလို့ဟာဒါ heaven မဲဒါကောင်းငင်ပုံမဲဒါကောင်းငင်ပုံမဲဒီလိုပုံစံမျိုးခံစားရအတွေ့အထိမှာဒါပေမဲ့နိုးတဲ့ခါကျတော့ဒါကောင်းငင်ပုံမဟုတ်တော့ငါအိမ်မဲဟာပြန်အိမ်တာဘယ်ရောက်သွားလဲအဲ့ကောင်းငင်ပုံဆိုတော့အဲ့ဒီကောင်းငင်ပုံအရသာလောက်ခံစားရတဲ့အိမ်မက်ထဲမှာဘာပထမဦးဆုံးတွေ့ရရပါဆိုဆရာဟာကောင်းမလေးတယောက်နဲ့အတူပန်းချန်ထဲမှာဒါပေမဲ့ပန်းချန်ထဲမှာဆရာတို့တယောက်တည်းမဟုတ်ဘူးလူငယ်တွေအများကြီးကဆက်ဝိုင်းလိုဝိုင်းထိုင်နေတယ်။ဆရာနဲ့အဲ့ဒီကောင်မလေးကနှစ်ယောက်တူလက်တွဲပြီးတော့အဲ့ဝိုင်းထိုင်နေတဲ့အဲ့ဒီလူငယ်တွေကိုတဲ့ဆရာကတရားဟောနေတယ်။ဆရာတခုခုပြောနေတယ်ကွာတခုနှိုးဆော်နေဒီလိုမျိုးအဲ့မှာဆရာတယောက်တည်းမဟုတ်ဘူးတဲ့ဆရာအဲ့လက်ကင်ထားတဲ့အဲ့ဒီကောင်မလေးပေါ့။အဲအဲ့ကောင်မလေးကအဲ့ချိန်တော့သူမျက်နှာလည်းဘာမှမသိဘူး။လုံးဝမျက်နှာလုံးဝမမြင်ရဘူး။ဒါပေမဲ့ကောင်မလေးဖြစ်တဲ့စကတ်ဝတ်ထားတယ်ဆိုရင်အရှင်နဲ့ဆိုတာသိတယ်။အဲတော့ပန်းချန်တယ်မှာဆိုတာသိတယ်လူငယ်တွေအများကြီးရှိရဆိုတာသိတယ်အဲ့မှာဆရာတို့ကလူငယ်တွေကိုဝိုင်းလူငယ်ဒီဆက်ဝိုင်းလိုဝိုင်းထားလူငယ်တွေကိုဆရာတို့တခုခုပြောနေတယ်ဒါပေမဲ့အဲ့ထက်မှာခံစားတဲ့ဒီကောင်မလေးရဲ့လက်ကိုကင်ထားပြီးတော့ခံစားတဲ့အဲ့ဒီလူငယ်တွေကြားထဲမှာရှိတဲ့အဲ့ဒီပန်းချန်ထဲမှာရှိတဲ့အရာသာဟာ heaven ဖြစ်ကြီးဇရွေးဒီကောင်မဆိုဖြစ်ကြီးဆိုတော့ heaven တကယ်အဲ့တော့ဒါပထမဦးဆုံးချိန်အိမ်မက်ဆာယူပိုင်အောင်ရတယ်အဲ့မှာနောက်ထပ်3နှစ်ကြာသွားတယ်ဆရာတို့မုံရမှာရှိနေတဲ့အချိန်ဖြစ်တယ်ဆိုတော့ဆယ်တန်းအောင်သွားပြီးအချိန်နောက်ထပ်3နှစ်လောက်ကြာတဲ့အချိန်မှာ of course aim ဆိုတာကပုံမှန်အဖြစ်မေးလေးရှိတယ်ဟုတ်တယ်မလားမေးလေးရှိတယ်ဆိုတော့မှတ်မထားဘူးဆရာလည်းမှတ်မထားဘူးလူငယ်တယောက်ဖြစ်တယ်အရန်ကောင်းတယ်ဆိုတာသိတယ်ဒါပေမဲ့အရန်ထူးခြားတဲ့ aim ဖြစ်တော့မလို့မှတ်မိနေပေမဲ့အသေးစိတ်မသိတော့ဘူးဆိုတော့မေ့သွားပြီပေါ့ဒါပေမဲ့3နှစ်လောက်မြောက်တဲ့အချိန်မှာ aim မက်မက်တယ်နောက်တစ်ချိန်ဘုရားရှင် aim အဖြစ်စပြီးစကားပြောအဲ့အချိန်မှာပို့ပြီးတော့ဆော့ဆော့အရာတွေထင်ရှားလာဗန်းချန်ဟုတ်တယ်အဲ့ဒီမှာဆောဆောကကောင်မလေးကသူ့ရဲ့ခွေးလေးနဲ့သူစပြီးတော့ကနေတယ်။သပင်ရှယ်ဖြစ်တယ်။စပြီးတော့အင်ကြီးအယောင်တွေရောဆက်စပြီးတော့အပြာရောစသဖြင့်ဒီနော်ဒီစကတ်ကဖြူရောဒီလိုပုံစံမျိုးတွေစခွေးရပါခွေးလေးနဲ့အဲ့မှာပေါ့နော်ပြီးတော့စပြီးတော့မြင်လာရတယ်တခါဒီလောက်ပေါ်စပြီးတော့အဲ့ဒီဆောဆောကပထမအိမ်မက်ထပ်ပို့ပြီးတော့ clear vision ပို့ပြီးတော့ဆရာပို့ပြီးတော့မြင်လာဒါတော့လုံးဝ supernatural ဘုရားသခင်နော် supernatural တော့သူ့ရဲ့နီလန်းနဲ့တဘာဝထက်လုံးနဲ့နီလန်းနဲ့ intervene လုပ်တဲ့အရာလို့ဆရာခံစားတယ်။ဘာကြောင့်ဆိုတော့အဲ့ဒါကိုဆူတောင်းနေကြတဲ့မိဘတွေရှိတာဟုတ်ဆိုတော့ဆရာတို့ကိုယ်တိုင်ကစပြီးတော့ဆူတောင်းလာတဲ့အချိန်ဖြစ်တဲ့အခါကျတော့ဘုရားသခင်စပြီးတော့ဒီຢာကိုစပြီးတော့ဖွင့်ပြလာတယ်ဆိုတော့ဒါကတော့နောက်ထပ်3နှစ်မြောက်ပေါ့နော်ပြီးတဲ့အခါကျတော့ဆရာသိတယ်အဲ့ဒီအိမ်မက်ကိုမက်တာနဲ့ဒါဒုတိယပိုင်းဆိုတော့သဘောပေါက်တယ်ဆိုတော့ဟာဒါအဆက်ကြီးပါလားပေါ့သိရမလားဟာငါတို့ကြည့်နေတဲ့ကိုရီးယားကပဲအဆက်ရှိတာမဟုတ်ဘူးဟုတ်စပြောပါဦးသခင်ဆိုတော့ဘာလဲရှိသေးတယ်ဆိုတော့ဒါလည်းအဆက်ရှိသေးတယ်ဆိုတော့သဘောပေါက်တယ်ဆိုတော့ဒါထူးခြားတာပဲတာမန်မဟုတ်တော့ဆိုတော့သဘောပေါက်လာလေနောက်ထူးခြားတဲ့အချက်ကဘာလဲဆိုတော့အဲ့ဒီအချိန်မှာဆရာသရှင်သောဝိညာဉ်တော်ရဲ့အတွေ့အကြုံတွေရနေပြီဆိုတော့ပထမဧပြီကမှာတုန်းကတော့ရှစ်တန်းရွယ်မှာတော့ယေရှုကိုမိမိရဲ့ကယ်တင်မှာရှင်တဲ့အရှင်သဖြင့်ယုံကြည်လက်ခံပြီးတော့ဆရာကအင်ဝင်လီတရားကိုတကယ့်ကိုနော်လူငယ်တယောက်အနေနဲ့ဟောနေတဲ့အချိန်ဖြစ်ပေမဲ့အခုဆယ်နှစ်အောင်ပြီးသွားတဲ့အချိန်မှာတော့ဆရာဟာသရှင်သောဝိညာဉ် baptism of the holy spirit ဆိုတဲ့သရှင်သောဝိညာဉ်တော်ရဲ့အတွေ့အကြုံကိုပိုခံစားလာတဲ့အချိန်ဖြစ်တယ်။နောက်ဆုံးကပြောဗျာဒိတ်ယူပါယုံနေဆိုဆရာသဘောပေါက်လာတယ် prophet ပြုခြင်းဆိုတဲ့အရာတွေကိုစပြီးတော့ဆရာစူဇန်လေးလာပြီးတော့ဆာငတ်တောင်းလောင်နေတဲ့အချိန်ဖြစ်တဲ့အခါမှာဗျာသခင်ကဒုတိယအချိန်အိမက်အားဖြင့်စပြီးစကားပြောလိုက်။နောက်ထပ်3နှစ်ကြာတဲ့အခါမှာတတိယအချိန်ဖြစ်တယ်။အဲ့ဒီတတိယအချိန်ကကြာတော့နောက်ထပ်3နှစ်လောက်ပဲကြာတဲ့အခါမှာဆရာသည်ရန်ကုန်မှာရောက်နေပြီ။
ဒီအိမ်မက်ကတော့အရှင်ဆုံးဖြစ်တယ်အဲ့ဒါတော့ဘာမှမမြင်ရလဲဆိုတော့သူနေတဲ့အိမ်မှာမြင်ရနှစ်ထပ်အိမ်ဖြစ်တယ်အဖြူအောင်ဆေးထုတ်ထားတယ်ညာဘက်မှာဝေယုံပင်အများကြီးရှိတယ်ဘယ်ဒီအဆောက်ဦးရဲ့ဘယ်ဘက်မှာညာဘက်မှာနော်အဆောက်ဦးရဲ့ညာဆရာဘက်ကကြည့်မယ်ဆိုအဆောက်ဦးရဲ့ဘယ်ဘက်မှာပန်းချံရှိတယ်အဆောက်ဦးရဲ့ညာဘက်မှာဝေယုံပင်ရှိတယ်ဘယ်ဘက်ကပန်းချံထဲမှာဆော့ဆော့ကောင်မလေးရသူ့ရဲ့ခွေးနဲ့ဒုတိယအိမ်မက်ထဲအတိုင်းပဲကနေစေဖြစ်တယ်အဲဘာဒီပါလာပြီလဲဆိုတော့သူ့ရဲ့ဖခင်ရဲ့ပုံရိပ်ပါလာပြီနောက်သူတို့ကားစီးရဲ့အရှိမမတ်တရနေရပေါ်လာသလိုသူတို့နေတဲ့အိမ်ကအဖြူရောင်နဲ့ထက်အိမ်သက်သားကြီးဖြစ်တယ်ဆိုတာသဘောပေါက်သလိုအဲ့အိမ်ရဲ့ဘေးမှာဝေယုံပင်ကြီးရှိတယ်ဆိုတာသဘောပေါက်တယ်လုံးဝရှင်းသွားပြီဆိုတော့အထက်ပြီးတော့အဲ့ဒီပန်းချံထဲမှာကနေတဲ့ဆုံးမပြောကနေဆိုဆော့ဆော့ခွေးလေးနဲ့ဆော့နေတဲ့ဒီမိန်းကလေးရဲ့ညနာနဲ့စပင်ပါညာအကုန်လုံးပေါ်တော်မများကရှင်းရှင်းလင်းဖြစ်တဲ့ကြောင့်လို့အဲ့အိမ်မှာဆရာမှတ်မိသေးတယ်အဲ့အိမ်မှာမတ်တဲ့နေရာဘယ်နေရာမှာလဲဆိုတော့ဆရာတငယ်ချင်းအိမ်မှာအိတ်တဲ့အချိန်ဖြစ်တယ်ရောက်ကလန်းမှာဖြစ်တယ်ရန်ကုန်မှာရောက်နေပြီဆရာရောက်ကလန်းမှာဆိုတော့ဘာဖြစ်လို့ဆက်ချင်းမဲဆရာအိယာကနိုးတာနဲ့မျက်နှာတိတ်ပြီးတော့အောက်ကိုဆင်းပြီးတော့အဲ့လမ်းဒီမှာလိုက်ရှာတာဘာကြောင့်လဲဆိုဘာကြောင့်လဲဆိုအရန်ရှင်းလို့အိမ်မထဲမှာဒီတယောက်သေးကြဆိုတော့ရှိမလားရှိမလားဆိုတော့ဆရာဆင်းပြီးတော့ဘယ်သူများဖြစ်မှာဘယ်သူများဖြစ်ဘယ်သူများဖြစ်မလိုက်ရှာတာမသိရင်တော်တော်တော့လိုက်ငန်းတယ်လို့ပဲလိုက်ရှာတာဆိုတော့ဘလုံးမအဲ့လို max ဟာဘောနော်ကိုက်ညီတဲ့သူမတွေ့ဘူးပေါ့ဆိုတော့ဒါအဲ့ဒီမှာဆက်ပြီးတော့ dream and vision ပေါ့နော်ဘုရားသခင်ဆက်ပြီးတော့supernatural နီလန်းနဲ့ဆက်ပြီးတော့ပြောလာတယ်ကဲဆိုတော့ဆရာမရဲ့ live မှာအဲ့ဒါနဲ့ supernatural နီလန်းနဲ့ရှိရောက်လာဆက်ရင်ပေါ့နော်သူရောက်လာတော့ဆောင်းမမှီတယ်ခွေးနဲ့ဆောင်းမဆော့နေညနေဘက်လေးပြေးလေးအေးလေးတိုက်နေတယ်ဝေယုံမရလေးအေးလေးစဉ်းစားကြည့်နော်အဲ့ဒီအချိန်မှာဆောင်းမပန်းမင်းလေးတွေစိုက်ထားတယ်ဒီဘက်ချက်မှာဘုရားကျောင်းအဲ့ဒီဒီဘက်ဘုရားကျောင်းအကြီးမရှိသေးတော့အဲ့မှာပန်းဒန်းပန်းအနီရောင်လေးတွေအပန်းရောင်လေးတွေအများကြီးပဲစိုက်ထားတာတားလာငွေပန်းလေးတွေအစားအဲ့ဆောင်းမပြေးဆုံးနေတဲ့အချိန်မှာခွေးဟောင်တန်းလေးကိုကြားလိုက်တယ်အဲခြံဝမှာသူရက်ဆောင်တယ်အဲ့တော့ဆရာကအဲ့ဒီအသင်းတော်ကိုဆရာမအခုကတော့ဆုံးသင်းတော့အခုဆရာတို့ဖျားရှိခိုးနေတဲ့နေရာပေါ့နော်ခွေးကြံနှစ်လန်းကအခုလက်ရှိ new bay အသစ်စောက်တဲ့နေရာကအရင်တော့ဘန်းကြံဖြစ်တယ်ဆိုတော့သူတို့ကအဲ့ဒီညီကိုဝယ်ထားပြီးတော့မှဖျားကြောင်စောက်ဖို့တိုင်းမှာဖျားကြောင်မစောက်နိုင်သေးတဲ့အတွက်ကြောင့်မလို့ဘန်းနေဆိုင်ထားတဲ့အချိန်ဖြစ်တယ်ဆိုတော့ဆရာကဘယ်လိုရောက်သွားလဲဆိုရင်ဆရာက R&D မှာကြောင်းတက်ပြင်းကနေပြီးတော့ဆရာကပြန်ဆရာရဲ့အင်းကိုကြောင်းပြီးသွားတဲ့ခါအင်းကိုပြန်တယ်အင်းကိုပြန်တဲ့ခါမှာဆရာဖေကပြောလို့ဆိုတော့တို့ရဲ့မြို့ကိုတဲ့မင်းဘက်မှာဖေကကြောင်းတက်နေဆိုဆရာကအဲ့ချင်တော့ rolling stone လုံးနေတာဖြစ်တယ် rolling stone သာသိရမလားလိမ့်နေတာဖေကကြောင်းတကြောင်းကြောင်းတကြောင်းကြောင်းလိမ့်နေတာလိုက်ရှာနေတာမဟုတ်ဘူးနော်လိမ့်နေတာဆိုတော့ညအဲ့တော့လိမ့်နေတဲ့ချိန်နော်ညbutterfly christian ပေါ့နော်ဘန်တပွင့်ရတယ်တပွင့်တပွင့်ရတယ်တပွင့်တပွင့်ရတယ်တပွင့်ဆိုတော့ညအဲ့လိုလိုက်သွားနေတဲ့ချိန်မှာဟာတက်တယ်အခု AG လက်တက်တယ် YC လက်တက်တယ် okay grace တက်တယ် full gospel လက်တက်တယ်ဒီလိုအချိန်မျိုးဖြစ်သတင်းကောင်းလက်တက်တယ်ဆိုတော့အဲ့လိုအချိန်မျိုးမှာဘာဖြစ်လဲဆိုတော့ဆရာပြန်သွားတော့ဆရာဖေကဟာအဲ့လိုဟိုသွားတည်သွားအမြဲသွားနေတာကဝိညာဉ်ရေးအတွက် healthy မဖြစ်ဘူးဝိညာဉ်ရေးအတွက်ဒါတင်းနေရာထဲမှာပြုစုပြီးတော့တေချာတစ်ခုတိဆောက်တာအကောင်းဆုံးဖြစ်တယ်ဆိုရအောင်ဆက်ပြီးတော့အဖေကဆက်ပြောတဲ့ခါမှာဟုတ်လားပေါ့နော်ဒီလိုမျိုးဆက်ပြီးစဉ်းစားဘာကြောင့်ကိုသွားတဲ့နေရာတိုင်းမှာကိုသငယ်ချင်းတွေရှိတယ် okay YC ဆိုရင် music တွေရှိတယ် right အသင်းဆိုတဲ့လူအစိုးရတွေရှိတယ်ဆိုတော့သွားနှောင်းထောင်းတယ် AG ဆိုရင်မဖြစ်နီးတယ်ကြောင်းနေရန်နီးတော့အဲသွားပြီးတော့တက်တယ်ဒီခါ grace ဆိုရင်ကိုသငယ်ချင်းရှိလို့သွားတက်တယ် full gospel လည်းသငယ်ချင်းရှိလို့သွားတက်ဆက်သဖြင့်ပေါ့ဒီသငယ်ချင်းတွေအားဖြင့်တော့ကောသွားတက်လေးရှိတယ်ဆိုတော့နှုတ်ကပတ်တော်လေးလည်းကြိုက်ပါတယ်ဒါပေမဲ့အဖေကမပြောလဲဆိုတော့တနေရာထဲမှာတကယ်ကိုကိုကိုပြုကြည့်စုပြုစုမဲ့နေရာတစ်ခုမှာနော်ပြုစုခံလိုက်တာဟာဝိညာဉ်ရတော့ပိုကောင်းတယ်လို့ပြောတဲ့ခါမှာအဲ့ဒါကိုရန်ဆက်ပြီးတော့စင်ကြင်မိတယ်အဲ့တော့ဘာဖြစ်ဖြစ်ငါအဖေက recommendation လုပ်တယ်ဆိုတော့ငါသွားမယ်ပေါ့ဘယ်သွားမလဲလို့ပြောတဲ့အခါမှာသူတို့ရဲ့မြို့ကိုတဲ့အဲ့ချိန်ကဆရာရဲ့အဖေကပြီးမာနေတာဖြစ်တယ်ပြီးကိုဆရာမရဲ့အဖေကသွားပြီးစံစာတင်တဲ့အချိန်ဖြစ်တယ်ဆရာအဖေပါဝင်တဲ့အသင်းတော်မှာသူစံစာတင်တော့သူတင်တဲ့စံစာတွေကသူ့ဖေတင်တဲ့စံစာတွေအရန်ရှင်းတယ်ပေါ့နော်အရန်ရှင်းတယ်နောက်တစ်ခုကတို့ယုံကြည်လက်ခံတဲ့ຢာတွေကိုလည်းရှင်းရှင်းလင်းလင်းနှုတ်ကပတ်တော်နဲ့တင်ပေးနိုင်တဲ့ဆရာတယောက်ဖြစ်တယ်ဆိုတော့သွားပါမင်းတို့အကျိုးရှိလိမ့်မယ်ဆိုတော့ဆရာကမိဘရဲ့စကားကိုနားထောင်လိုက်တယ်အဲအဲ့တော့ဆရာရဲ့ live ထဲမှာကိုကိုကြည့်ရှုပြုစုနေတဲ့ဝိညာဉ်ရေးရခေါင်းဆောင်တွေမိပါတွေရဲ့အကြံပြုချက်စကားတခါတည်းမှာဘုရားရှင်တကားဖွင့်ပေးတဲ့ lock လေးဖြစ်သွားနိုင်တယ် right key လေးဖြစ်သွားနိုင်တယ် right key လေး lock မဟုတ် key တော့အဲ့တော့တကားလေးကိုဖွင့်တဲ့ key လေးဖြစ်သွားတယ်အဲ့ဒါလေးကဖွင့်သွားတဲ့ခါမှာအဲ့ဒီတကားလေးကတည်တည်လေးဖြစ်ပေမဲ့အထဲမှာရှိတဲ့ခန်းမထဲမှာရှိတဲ့အရာအလုံးကိုနဲ့ဆိုင်သွားတယ် key လေးတစ်ချက်ပဲဆိုတော့ဆရာအဲ့တော့ပြန်လာတယ်ပြန်လာပြီးတဲ့ခါမှာဆရာရဲ့အဖေကပြောထားလဲဆိုဆရာ Sunday အရင်မသွားဘဲနဲ့ဆရာကကြားရတဲ့မှာသွားတဲ့ခါမှာသွားပြီးတော့လိပ်စာတိုင်းပေါ့နော်မြေပုံတိုင်းဆရာသွားပြီးတော့သွားတဲ့ခါမှာသူရဲ့ခြံတကားရှိမှဆရာမတ်တက်ရလိုက်တယ်အဲ့မှာကြောင်သွားပြီအဲ့မှာကြောင်သွားပြီအဲ့ဒါသူကြောင်သွားတာအဲ့မှာကြောင်သွားပြီငေးနေပြီငေးနေပြီအဲ့ချိန်မှာအဲ့မှာသူကလုံးဝ
စိုက်ကြည့်နေအောင်ဆမမသိဘူးဆမဒါပေမဲ့ဆမခွေးလေးရသိတယ်ဒါနဲ့ခွေးရသူ့ကိုတကွန်ဟောင်းတော့ဒါနဲ့ဆမအော်အဲ့နဲ့သူ့ကိုတွေ့တော့ဥလေးလို့ခေါ်တော့မှာ Come on ဟိုဘောင်အိမ်ငိုက်မှာဆိုလို့ပြောတာနဖြစ်ချင်တော့ခေါ်လိုက်တာအကိုကြီးတယ်ဟောဘယ်မှာကိုကြီးဖြစ်သွားလဲဟဲတော့အဲ့ဒါနဲ့သူကလာတော့ကိုကလည်းခါတိုင်းဆိုအသိဥစ္စာသမီးဆိုတော့ဘုရားကျောင်းမှာအဲ့အချိန်ကလူငယ်တွေကိုဥဆောင်ရတဲ့အချိန်ကိုတချင်းတင်ပြီးလေရှိတာ။ဒါနဲ့ဟုတ်ကဲ့ဘသူနဲ့တွေ့ချင်လို့ပါလဲကိုဆရာမကြီးပဲ။နောက်ဆုံးကျသူကကိုရဲ့အသိဥစ္စာဖြစ်သွားတာ။လူငယ်အသိဥစ္စာဖြစ်သွားတာ။ဆိုတော့အဲ့မှာစတင်ပြီးတော့ဆရာမတို့တွေ့ခဲ့တယ်ဒါပေမဲ့လည်းသူကဆရာမကိုနှစ်သက်တဲ့အရာကဆရာမရဲ့လှန့်ပခြင်းကြောင့်မဟုတ်ဘူးနော်။သူပင်းသားမှာလည်းလှန့်ပါတယ်။မလှသေးဘူး။ဆရာနဲ့တွေ့ပြီးမှလှသွားတာ။လည်းလပ်ပါတဲ့မိန်းကလေးတွေဝန်းရံနေတယ်ပညာတတ်တဲ့မိန်းကလေးတွေဝန်းရံနေတာဖြစ်တယ်ဒါပေမဲ့ तू ပြောပြတဲ့အရာတစ်ခုကိုဆရာမအဲ့ဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ तू ပြောပြတဲ့အရာတစ်ခုဆရာမမှတ်မိတဲ့အရာတစ်ခုကဘာလဲဆိုလို့ရှိရင်အဲ့တုတ်တန်ကျမ်းဖြစ်တယ်တုတ်တန်ထဲမှာအာတုတ်တန်ကျမ်းခန်းကြီး1ခန်းငယ်30ယဉ်ကျေးသောအရာသည်လှည့်စားခြင်းနှင့်ရှင်တက်၏လှသောအဆင်းသည်လည်းအချင်းနှီးဖြစ်၏ထာဝရဘုရားကိုကြောက်ရွံ့သောမိမ့်မမှုကချီးမွမ်းခြင်းကိုခံရလိမ့်မည်ထို့သောမိမကျင့်ရာအကျိုးကိုပေးလော့သူပြုသောအမှုသည်မြို့တကားတို့၌သူ၏အသေးကိုထင်ရှားစေတည်းဆိုတော့သူသိတဲ့အရာတစ်ခုကဒါသူမိမတွေကလည်းဘုရားရဲ့နှုတ်ကပတ်တော်ကိုသင်ကြားပေးတဲ့သူတွေဖြစ်တဲ့အခါမှာသူနားလေတဲ့လှပတဲ့အရာတွေနော်ဆွဲဆောင်စရာကောင်းတဲ့အရာတွေကအထူးကမဟုတ်ဘူးအဲ့တော့ဇမအနေနဲ့အဲ့ချိန်တုန်းကအသက်ကိုတည်ကြလားဟေး come on no စက္ကန့်နဲ့ပဲရှိသေးတယ်စောစောကြီးစားထားဖို့မပြောဘူးနော်ခဏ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 နော်ဆမရေโอเคဆမကကြီးစားထားခြင်းလို့ထားတာမဟုတ်ဘူးအဲဆမကအဲ့စက္ကန့်နဲ့အချိန်မှာသူနဲ့လဲစတွေ့ကိုဖြစ်ချင်တော့ဆမအဖေကသူ့ကိုအရင်သဘောကျအဖေနဲ့မိရကိုသဘောကျတာမလားခင်အဖေနဲ့မိကအရင်သဘောကျအဲ့ပြဿနာပဲနော်ရောက်ခမကြီးကိုပိုင်အောင်ပေါင်းတတ်တာအဲ့အဖေနဲ့မိကဒီမှာတိတ်တိတ်လေးပြန်ပြောပြမယ်ဟဲအဖေကဘာပြောလဲဆိုဒီလူဟာတိတ်တော်တယ်။တမိခဏလောက်ဆွေးနေမယ်ဆွေးနေစရာရှိလို့ဆိုခေါ်ပြီးတော့ဒီလူဟာတိတ်တော်တယ်။ဘုရားကိုတိတ်ချက်တယ်။ပညာရေးချင်းကလည်းပြောကြမရှိဥပဒိယုတ်ကလည်းအစင်ပြေတယ်။အဲအဲ့တော့ဒီလူလာပြောလို့ရှိရင်ဒီလူလာပြောလို့ရှိရင်အာအဖြေပေးလိုက် yes လို့ဖြေပေးအဖေကသူများအောင်ရည်စားစကားလာမပြောသေးဘူး။အဲ့လိုဖားကြမျိုးတစ်ခါမှမတွေ့ဘူး။အဲ့ဒါနဲ့တကယ်တမ်းလေတကယ်တမ်းလေနော်မဟုတ်တကယ်လေအရေးကြီးတယ်ကျွန်တော်လည်းမိဘဖြစ်တဲ့အခါမှာကိုသားသမီးတွေအတွက်ကိုကြည့်ရှုပေးရတာရှိတယ်လေဟုတ်တယ်မလားမကောင်းတဲ့သူနဲ့မပေါင်းဖော်မိဖို့ရင်အတွက်မှားရင်းနဲ့နော်တကယ်ကိုဟို relationship ထဲမှာမရှိသွားဖို့ရင်အတွက်ပြင်ဆင်ရတယ်လေဘာဖြစ်လို့ဆိုတော့စံစာထဲမှာရေးထားတယ်မဟုတ်ဘူးလားအမျိုးပြက်တဲ့မိမရဲ့ကတွင်းထဲကိုဝင်သွားတယ်ဆိုလို့ရှိရင်ထွက်ရလမ်းမရှိဘူးသေရင်းထဲကိုဝင်တယ်လို့ပဲတဲ့ဆိုတော့အဲ့အမျိုးပြက်တဲ့အမျိုးသမီးနဲ့နော်အမျိုးသားနဲ့တွားလာမယ်ပေါင်းသက်ဆက်ဆက်မယ်ပြောဆိုမယ်ဆိုလို့ရှိရင်ထွက်ရလမ်းမရှိဘူးအားကြောက်စရာကောင်းတယ်သူတို့ရဲ့ပြောဆိုတဲ့အရာတွေပေါ်မှာကဟို capture အလုပ်ခံရတယ်ဖမ်းမိပြီးတော့ပိတ်မိခြင်းကိုခံရတာဖြစ်တယ်ဆိုတော့ဆမအဖေကလည်းအဲ့ဒီလိုမျိုးဆမကိုဒီလိုလူတွေ့တဲ့အခါမှာတအားသဘောကျတဲ့အခါမှာနောက်ဆုံးတကယ်တော့ तू ကရည်စားစကားပြောလာတယ်တော့အောင်းစရာကြီးနော်ဆမတို့ကတွေ့ခဲ့တဲ့နေရာကလည်းအပြင်းမှမဟုတ်ဘူးနော်ဖခင်เจ้าမှာတွေ့တာ तू ပြောပြတဲ့အရာလေးတစ်ခုကိုပြောပြမယ်ဘယ်အချိန်မှ तू ရင်ခုန်သွားလေဆိုတော့နည်းနည်းကြော်ရင်ကောင်းမှထင်တယ်မကျော်ဘူးဒါအခန်းကောင်းရောက်လာအခုမှရင်ဖို့သဲထိတ်တဲ့အခန်းလေးထည့်ရတယ်နော်အဲ့ဒါပြောပြရမယ်လူငယ်တွေအဲ့တော့အခုနကဆရာကတွေ့တဲ့အရာလေးရှိတယ်ဒါပေမဲ့သူ့အိမ်မက်အစ်စ်နဲ့ confirmation ဆိုရဲနော်တကယ်စိတ်ချမှုသူတိတ်ပြီးတော့မလာသေးဘူးနည်းနည်းတနေ့ကျတော့ဆရာမက praise and worship မှာ praise and worship ဦးဆောင်နေတဲ့အချိန်မှာအသက်ငယ်သေးတယ်ဒါပေမဲ့ဖခင်ရဲ့အမှုတော်မြတ်ထဲမှာပါတယ်နော်ဒီဟာလေးကို capture လုပ်ချင်တယ် story ဒီပဲလိုက်ကြည့်ပြီးတော့မော်နယ်နဲ့လုပ်ချင်တဲ့ရာ channel ကြံခဲ့မှာဆိုဆရာမကအမှုတော်ရဲ့မှာ praise and worship နဲ့စတာမဟုတ်ဘူးဆရာမကအသက်14နှစ်အရွယ်မှာ Sunday school စတင်တာဖြစ်တယ်ဆရာမစတင်တဲ့ကလေးတွေက73နှစ်နဲ့အောက်တချို့ရတနှစ်ပဲငယ်တယ်အဲ့တော့အခုအချိန်မှာအဲ့ဒီလူတွေကိုပြန်တွေ့တဲ့အခါမှာသူတို့ကဆရာမကိုဆရာမလို့ပဲခေါ်ရမလားတငယ်ချင်းလို့ပဲခေါ်ရမလားဘယ်လိုခေါ်ရမလဲသူတို့အဲ့တော့သူတို့ကိုပြောပြတယ်မမလို့ခေါ်ရလားဆိုတော့14နှစ်အရွယ်မှာเนาะအမှုတော်စောင်းနေ
မိဘကလည်းတိုက်တွန်းတယ်ဖះအမှုတော်ကိုဆောင်တက်ပြီဆိုဖះကိုယိုသေးလေးစားတက်တဲ့သူဖြစ်လာတယ်လေဖះကိုယိုသေးလေးစားတက်ရင်လူချင်းချင်းယိုသေးလေးစားတက်တယ်ဖះရဲ့နှုတ်ကပတ်တော်နဲ့လေ့လာပြီးတော့သွားလာပြီးတော့ကြီးပြင်းလာတယ်ဖះအိမ်တော်ထဲမှာကြီးပြင်းလာတယ်ဆိုရင်မကောင်းတဲ့သူနဲ့ပေါင်းဖော်တဲ့နော်ထုံတန်းစလာတွေကနေပြီးတော့ယုံထွက်နိုင်တဲ့အခြေအနေမျိုးရှိတယ်လေဒါကြောင့်မလို့14နှစ်ကနေပြီးတော့ Sunday School စတင်ပြီးတော့16နှစ်အထိနှစ်နှစ်တာ Sunday School သင်ခဲ့တယ်အဲ့တော့18နှစ်အရွယ်မှာကျတော့ Praise and Worship စတင်ပြီးတော့ဦးဆောင်တယ်အဲ့ဒီအချိန်မှာသူနဲ့တွေ့ရပဲသူပြောရတဲ့အရာလေးတစ်ခုမှတ်မိတယ်သူကအဲ့တုန်းကပထမဦးဆုံးဆန်းဒေးမှာဘုရားကျောင်းလာတက်တဲ့အချိန်မှာနောက်ကနေသူရက်နေတဲ့အခါမှာတဲ့ဒီ praise and worship ဦးဆောင်တဲ့အရာကိုသူမြင်ပြီးတော့အရင်တုန်းကသူနော်တကယ့်ကိုအားကြခဲ့တယ်သူရဲ့အမျိုးသမီးသားဟိုရခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုး praise and worship leader လိုမျိုးသူလိုချင်လိုက်တာဆိုတဲ့အရာကိုသူပြန်ပြီးတော့မှတ်မိပြီးတော့တတိရတယ်အဲ့ဒီအချိန်မှာဘာဖြစ်လဲဆိုတော့သူရဲ့နှလုံးခုန်တယ်ကပြောင်းလဲဒီတယောက်ပဲဒီတယောက်ပဲအဲ့တော့ဆမုန်နီယောက်တွေ့တာကအပြင်မှာမဟုတ်ဘူးနော်ကျောင်းမှာတွေ့တာမဟုတ်ဘူးဘာမှတွေ့ဆိုအသင်းတော်ထဲမှာတွေ့တာဖြစ်တယ်ရှာတာနော် तू ကြိုက်တဲ့ तू နှစ်သက်သွားတဲ့ຢာကဆမချောလို့လေမဟုတ်တယ်လို့ဆမတိတ်ပြီးတော့ပညာတက်နေလို့လည်းမဟုတ်အဲ့ချိန်ကဆယ်လဲပြီးလို့ပထမ first year ပဲရှိသေးတယ်ဆိုတော့ तू ဘယ်နှမှာဆမပြောခဲ့ပြီးမဟုတ်လားပညာတက်တဲ့မိန်းကလေးတွေအများကြီးရှိနေပေမဲ့ तू နားလေသွားတဲ့ຢာတစ်ခုကဘာလဲဆိုတော့သူရဲ့မိဘတွေကလည်းသူ့ဖះကိုချစ်တတ်ဖို့ရန်အတွက်တင်ထားပေးတဲ့အတွက်ကြောင့်မလို့သူနားလေတဲ့အရာတခုကဖះကိုချစ်တတ်ရင်ငါ့ကိုလည်းချစ်တတ်မယ်ဆိုသူကောင်းကောင်းနားလေတယ်။ဖះနဲ့မှန်ရင်ငါ့အပေါ်မှာမှန်မယ်ဆိုတာလည်းသူကောင်းကောင်းနားလေတယ်။အာမင်။ဆိုတော့အဲ့ဒီအချိန်မှာသူ့ရဲ့နော်အာယုန်တွေအားလုံးကတခြားသူတွေကိုမဟုတ်တော့ဘဲနဲ့နော်။ရှာနေတဲ့ Rolling Stone ဘဝမဟုတ်တော့ဘဲနဲ့တယောက်တည်း focus ထားတက်လာတယ်နော်။အဲ့တော့ဆမအနေနဲ့ကလည်းအဲ့သူ Jesus ကပြောလာတဲ့အခါမှာဆမအဲ့အတော့ခဏလေးနေအောင်လို့သူပြောတယ်နော်ဖះကျောင်းထဲမှာပဲသူချစ်ရေးဆိုတာသူချစ်ရေးဆိုတယ်ပုံနဲ့ကြိုက်ချင်ကြိုက်မကြိုက်ချင်နေတယ်ဒါပဲနှုတ်ငါရမ်းချစ်တယ်ဒါပဲဒါနဲ့အဲ့ဒါခဏနေအောင်အဖြေပေးချင်လဲပေးမပေးချင်လဲနေပေါ့နော်ဒါနဲ့ခဏနေအောင်အောက်မှာသွားအမေကိုသွားမေးပေးမယ်ဆိုတော့တီးပြီးသားဟဲ့အမေတို့သားမေအမေဂျီဇက်စကားပြောလာတယ်ဒါတည်းအမေကဘာပြောလဲဆိုတော့အဖေဘာပြောတာလဲအဖေပြေးရမယ်ပြောတိုင်းတော့ကွာလည်းငယ်ဒါဆိုအခုချက်ချင်းသွားတက်ပြီးတော့ချစ်တယ်လို့ဖြေပြေးရမှာလားဟဲ့အဲ့လိုလည်းမဟုတ်သေးဘူးလေအဲ့တော့ဟိုဘယ်လိုခေါမလဲ process လေးပေါ့တခါတည်းငယ်တဲ့အခါမှာမိဘစီအကြံဉာဏ်ယူဖို့လဲလူတယ်ဟုတ်ပြီနော်ကိုယ်တငယ်ချင်းစီကပဲမဟုတ်ဘူးဘသူစီကလည်းအကြံဉာဏ်ယူရမလဲမိဘနဲ့အကြံဉာဏ်ယူပြီးတော့မိဘကိုတိုင်ပင်ဆွေးနွေးရမှာဖြစ်တယ်ကိုတယောက်တည်းကောင်းနေလို့ရလားကိုတယောက်တည်း feeling ကောင်းနေလို့မရဘူးကိုတယောက်တည်း imagination ကောင်းနေလို့မရဘူးမိဘကိုတိုင်ပင်ရမယ်မိဘနှစ်သက်ပြီဆိုလို့ရှင်ကိုတော့ကောင်းကြီးမင်္ဂလာရှိတယ်ကိုစီကပဲဖြစ်လာမယ်ကောင်းကြီးမင်္ဂလာမဟုတ်ပဲねမိဘစီကစီးစင်းလာတဲ့ကောင်းကြီးမင်္ဂလာရှိတယ်ဟေးမိဘသဘောမတူဆိုအတင်းအာဓမစ조사ပြီးတော့စွန့်စားမယ်မစင်စားနဲ့哦အာမင်ဖခင်ပေးတဲ့မိဘဆိုတော့ကိုရိုသေဖို့ရန်အတွက်ဖြစ်တယ်တိုင်ပင်ဖို့ရန်အတွက်ဖြစ်တယ်ဆရာဆက်ပြောပါအာမိဘတွေရဲ့ကောင်းကြီးမင်္ဂလာဟာတကယ်ပဲအရေးကြီးတယ်ဆရာတို့အာဒီနေ့ဒီလိုပုံစံမျိုးပေါ့နော်ဆရာတို့အတူမှုဆောင်နိုင်တယ်ပုံသက်တွေရှိနေတယ်။နောက်ဆရာတို့ဆက်ပြီးတော့သွားနေတုံးပါပဲနော်ဆရာတို့ယခီရမှာမဆုံးသေးတာ။ဆိုတော့ဆရာတို့မှလည်းအားနည်းချက်တွေရှိသေးတယ်စိန်ခေါ်မှုတွေအများကြီးရှိသေးတယ်။ပြည့်စုံသောသူတွေမဟုတ်ဘာပဲပြောပြောပုံသက်တွေတော့ရှိနေတယ်လို့ဆရာဘုရားဘုံထင်ရှားနေတယ်ဆိုတာတော့ဒါတော့သဘောပေါက်တယ်။ဆိုတော့အဲ့လိုမျိုးဖြစ်ရတဲ့အကြောင်းတွေမှာအရေးကြီးတဲ့အရာတစ်ခုကတော့မိဘတွေရဲ့ blessing ဖြစ်တယ်။ဆိုတော့မိဘတွေရဲ့ကောင်းချီးမင်္ဂလာဟာနှုတ်ကပတ်တော်ထဲမှာကြည့်မယ်ဆိုရင်မျိုးရိုးစင်ဆက်တွေအရန်ကိုအရေးကြီးတဲ့အရာတစ်ခုဖြစ်တယ်။ဆိုတော့မိဘတွေကတို့ရဲ့တို့မကွယ်လွန်ခင်မှာအမြဲတမ်းဘာလုပ်လို့ရှိတယ်ဆိုစံစာထဲမှာဆိုတို့ကလက်တင်ပြီးတော့တို့ရဲ့ကောင်းကြီးမင်္ဂလာကိုကြီးညာပြီးတော့ prophet ပြုလို့ရှိတယ်ဆိုတော့ဒါလေးဟာတော့ဒီအိမ်တော်အတွက်အင်တာမအရေးကြီးတဲ့ကိစ္စဖြစ်ရကြောင်းမလို့တခါတည်းမှာမိဘတွေကမယုံကြည်သူဖြစ်နေအောင်တော့တို့ကိုလေးစားခြင်းနဲ့ဒါဘာလို့ဘာကြောင့်ဒီစကားကိုပြောလဲဆိုဆရာတို့အခုလိုမျိုးသူများတွေပြန်မင်္ဂလာဆောင်ပေးတဲ့ဆရာတွေဆရာမတွေအခြေအနေကိုရောက်လာတဲ့အခါမှာဆရာတို့ပြုံတွေ့ရတဲ့ຢာတွေချို့တော့အတွေ့အုံတွေတွေဟာသူတို့ရဲ့မိဘတွေကိုတိုင်ပင်ဆွေးနွေးပြီးတော့ရိုသေလင်းမြတ်မှုနဲ့တိုင်ပင်ဆွေးနွေးပြီးလောက်တာမဟုတ်ဘဲနဲ့လောက်ပြီးတော့မှပေးတည်တဲ့ခါမှာပြဿနာတွေအနောက်ကပြန်ရှင်းရတယ်ဟုတ်တယ်ဆိုတော့နောက်ဆုံးတော့ဘာပဲပြောပြောမိဘကတော့သားသမီးကိုချစ်လို့သူတို့ကလိုက်လျောလိုက်တာပေါ့နော်ကိုယ်သားသမီးဖြစ်တဲ့အတွက်ကြောင့်သူကမလိုက်လို့လည်းမရဘူးသူတို့ကမှတော့တော့မှလေဆိုတော့အဲ့တော့အဲ့လိုမျိုးကြီးရတယ်ရုပ်ပြက်ဆင်းပြက်လည်းအဖြစ်မခံနိုင်တော့သဘောတူလိုက်လျောပေးပြီးမယ်အထဲမှာစိတ်ကျဉ်တဲ့ချင်းဆိုတာမရှိတဲ့ခါမှာတစ်ခါဒီမှာမိသားစုမှာအစာပြုတ်တဲ့အရာမှာပင်လေကောင်းကြီးမင်္ဂလာမပါလာတာမျိုးရှိတတ်တယ်။ကြောင့်ဆရာတို့ကဘာကိုအားပေးခြင်းလဲဆိုတော့ယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေကိုယ့်ရဲ့ life မှာမိဘတွေနဲ့ခွဲခွာပြီးတော့เนาะကိုယ့်ရဲ့ခင်မွန်းတဲ့ကိုဇနီးတဲ့ကိုเนาะမှီပြီးတော့အတူသွားရောမဲ့အရာတစ်ခုစွန့်ခွာမိဘတွေကိုစွန့်ခွာရောမဲ့ချင်မှာမိဘတွေရဲ့အထက်မှာလည်း
အစုံတစ်ခုတော့ခံစားချက်ရှိနေတယ်ဆိုတော့အဲ့ဒီအချိန်တွေမှာအကောင်းဆုံးကဘာနဲ့ခွဲခွာဖို့အကောင်းဆုံးလဲဆိုရင်ကောင်းကြီးမင်္ဂလာနဲ့ခွဲခွာဖို့အကောင်းဆုံးဖြစ်တယ်ဒါကြောင့်မလို့မိဘရင်တိုင်ပင်ခြင်းဟာအရန်အရေးကြီးတယ်ဆိုတော့အခုဆရာပါဘုပြောလဲဆိုဒီကိစ္စတွေဟာအရန်လွယ်မယ်လို့အခုပြောနေတဲ့အချိန်မှာထင်ကောင်းထင်ပေမဲ့ဆရာတို့ကအင်မတန်မှခက်ခဲတဲ့အရာတခုအများကြီးကြော်ပြက်ခဲ့ရဆိုတာသဘောပေါက်စေချင်တယ်ဆရာတို့ထက်ပိုခက်ခဲတဲ့စုံတွဲတွေရှိပါလိမ့်မယ်ဆိုတော့ဒါပေမဲ့အဲ့ဒီခက်ခဲမှုကပဲဘာကိုဖော်ပြနေလဲဆိုတော့တန်ဖိုးရှိတယ်လို့ပြောနေတာ Yeah လွယ်လွယ်နဲ့အရာတဲ့အရာအားလုံးဟာတန်ဖိုးရှိတဲ့အရာမဟုတ်ဘူး That's right Right ဆိုတော့ဒီတော့ဒီဒီဟာလေးတခုထုတ်ပြချင်တယ် Nothing worth heaven comes easy Yeah လွယ်လွယ်နဲ့လာတဲ့အရာတွေဟာတန်ဖိုးမဲ့ဘာကြောင့်မလို့ကိုယ့်ရဲ့ဒီ relationship တခုကိုတည်ဆောက်တဲ့အခါမှာနောက်ဆုံးအလုပ်ကိစ္စပဲဖြစ်ဖြစ်နော်အလုပ်တခုကိုလှုပ်ဆောင်တဲ့အခါမအောင်မြင်ဘူးဆိုရင်ဇွဲလျှောက်လိုက်ဖို့မဟုတ်ဘူးရက်လိုက်ဖို့မဟုတ်ဘူးဘလောက်တိခက်ခဲလဲမင်းဘလောက်ခက်ခဲလဲငါမင်းထက်ပိုပြီးခက်ခဲတယ်မင်းထက်ငါမင်းခက်ခဲနိုင်တယ်တော့ငါလည်းပိုပြီးမာတယ်ဆိုတဲ့ပုံစံမျိုးနဲ့အဲ့လိုသွားနိုင်မှပဲဘာဖြစ်လဲဆိုရင်နော်တည်တတ်တာပြတယ်ဆိုတော့ဘာဖြစ်လို့စိတ်ရှည်ဖို့လိုတယ်နောက်တစ်ခုဆက်ပြီးတော့ push အများနဲ့ push လုပ်နေဖို့လိုတယ်နောက်တစ်ခုဆက်ပြီးတော့ရှောင်နေဖို့လိုတယ်အချို့တွေကဘာလဲဆိုတော့နည်းနည်းခက်ခဲလာပြီဆိုရင်လက်တွဲဖြုတ်ဖို့ပြင်ဆင်ကြတယ်ဒါမှမဟုတ်လည်းအလွယ်လမ်းကိုရွေးကြတယ်ငါတို့ဒီလိုလုပ်ရအောင်ဆိုတော့ညှိနှိုင်းမှုတွေဆွေးနွေးမှုတွေနော်ပြောရမယ်ဆိုရင်နော်အခုမြန်မာပြည်မှာလည်းဒါနိုင်ငံရေးရပြောမယ်ဆိုရင်ဖြစ်ပြနေတဲ့အရာတွေပဲ right ညှိနှိုင်းမှုတွေဆွေးနွေးမှုတွေကဘယ်ဘယ်ကိုပို့လဲဆိုရင်ငိမ့်သက်ချင်းကိုပို့ဆောင်တာဖြစ်တယ်ငိမ့်ချမ်းချင်းကိုပို့ဆောင်တာဖြစ်တယ်ဆိုတော့အခုမိဘတွေနဲ့တိုင်ပင်တဲ့အရာတငယ်ချင်းတွေတိုင်ပင်ဆရာသမားတွေနဲ့တိုင်ပင်တဲ့အရာအင်မတန်မှရေးကြီးတယ်ဆရာတို့ single မှာရှိတဲ့ချိန်တိုင်းမှာရှိတဲ့ချိန်မှာလေ့လာခဲ့ရတဲ့အရာတခုရှိတယ်ဆရာတို့ live မှာတော့မဖြစ်ခဲ့ဘူးဘာဖြစ်လို့မဖြစ်ခဲ့ဘူးလဲပြောရင်ဆရာတို့ရဲ့မိဘတွေကိုယ်တိုင်ကအမှုတော်ဆောင်ဆရာတွေတင်းဦးတွေဖြစ်တော့ကြောင်မလို့ဆရာတို့တက်တော့ပြဿနာမရှိခဲ့ဘူးအဆင်ပြေသွားတယ်မိဘလည်းဖြစ်တယ်တင်းအောင်ဆရာလည်းဖြစ်တယ်စင်ကူမှာကြောက်ဘယ်လိုလဲဆိုတော့မိဘတွေမကဘူးသူတို့လက်ထပ်တော့မယ်ဆိုရင်တင်းအောင်ဆရာနဲ့သွားပြီးတိုင်ပင်တယ်အချို့ဆိုဘယ်လောက်ထိတိုင်ပင်လဲဆိုရီစာစကားလာပြောတဲ့အချိန်မှာတင်းအောင်ဆရာကိုသွားပြောတယ်ဆရာကတဲ့ဒီတယောက်ကကျွန်မကိုတဲ့ရီစာစကားလာပြောတယ်တဲ့အဲ့တော့သူဟာတင့်တော်တဲ့လူလို့ဆရာမြင်လားတဲ့ထင်လားအဲ့လောက်ထိတိုင်ပင်မှုတိုင်ပင်တယ်ဆိုတော့ပြောမယ်ဆိုရင်တခြားကိုယ့်ရဲ့ဝိညာဉ်ရခေါင်းဆောင်နေတဲ့မိဘတွေရဲ့အမြင်ဟာလည်း live မှာအရေးကြီးတယ်ဆိုအရာလေးပြောခြင်းတယ်နော်အဲ့လိုပြောလို့ဟာငါအခုရှိနေရီစာကိုငါဖြတ်ပြီးတော့ငါအစပြန်စမယ်လို့ပြောတာမဟုတ်ဘူးokay ရှေ့ကိုမဆက်ခင်မှာစဉ်းစားပါ okay ဆူတောင်းမှာစဉ်းစားပါပြင်ဆင်မှာ sit down relax okay relax and think okay think နည်းစဉ်းစားစေချင်တယ်အနာဂတ်ကိုပုံဖော်စေချင်တယ်ဘသူတွေအရေးကြီးလဲဆိုတာကိုယ့်ရဲ့ life မှာကိုယ့်ရဲ့ဘေးမှာလူအများကြီးကသင်ကိုစိတ်ဝင်စားဘူးသင်ကိုစိတ်ဝင်စားလူအ ਨੇ စုပဲရှိတယ်အဲ့ဒါအဝေးကြီးမှာမဟုတ်သင်ပေးတာမှာပဲဒီလူတွေနဲ့တဘောအလုံးတွေအရေးကြီးတဲ့ကိစ္စတွေတိုင်ပင်ဖို့လိုတယ်နော်เนี่ยเอาแต่จိတ်ပြီးခုံနေလို့မရဘူးจိတ်ခိုးမှရာတခြားကိစ္စဖြစ်တယ်ဒါပေမဲ့ဒီကိစ္စမှာ relationship မှာအဲ့လိုเนี่ยเอาแต่จိတ်ငါတို့เนี่ยအဆင်ပြေကဘာကြီးကตายာနေတဘောအလုံးပြီးပြီဆိုတော့တွားနေလို့မရဘူးပြဿနာကြုံတဲ့တကယ်ပြဿနာကြုံတဲ့ချိန်ညဘသူမှဝင်ဖြည့်ရှင်းလို့မရတော့ဘူးဒါပေမဲ့တိနေတယ်ဆိုရင်ဘေးကနေဝင်ဖြည့်ရှင်းပြီးတော့ဆွဲခေါ်သွားလို့ရတယ်အကြံပေးလို့ရတယ်ဆရာတို့ကအဲ့လိုဆွဲခေါ်ခံခဲ့ရတာဆရာတို့ life မှာ struggle တွေအများကြီးရှိခဲ့တယ်ပြဿနာတွေအများကြီးရှိခဲ့တယ်နှစ်ယောက်ကြားထဲမှာလည်းပြဿနာတွေညှိနှိုင်းရတယ်အများကြီးရှိအသက်กว่าတယ်လေဟာရုပ်လည်းกว่าတယ်လေပညာလည်းအများကြီးกว่าတယ်ဆရာကသူနဲ့တွေ့တဲ့ချိန်မှာဆရာကចောင်းမှာစာအင်ဂျင်နီယာတက္ကသိုလ်မှာစာသင်ပေးနေတဲ့ဆရာဖြစ်တယ်သူကပထမနှစ်ဖြစ်တယ် right chemistry ပထမနှစ် by the way chemistry queen so မသိဘူးဆရာမသိပါဘူးသူចောင်းလိုက်သွားတော့မှသူ queen man တည်သွားတာတခြားပြောင်းပြော queen ဟုတ် queen သွားတယ် queen သွားတာမဟုတ်ဘူးเนาะဆိုတော့အဲ့တော့ yeah ဆိုတော့သူနဲ့ဒီလိုတွေ့ဆုံနေရမှာအဲ့ဒီຢာတွေကအင်မတန်မှဆရာတွေဟိုဟာဖြစ်တယ်သူဘောနော်ဆိုရေးပါတယ်ဒါပေမဲ့အဲ့ထက်မှနောက်ထပ်တစ်ခုကပါလဲဆိုကိုကိုတိုင်ရဲ့စိတ်ဆန္ဒဖြစ်တယ်အဲ့တော့ဒီတပ်ပုံလေးတစ်ခုပြပေးပါအောင် find someone as hungry as you are come on ပါးစားဟာနေတာဆရာမဖြစ်တယ်ဒီဘက်ကဆရာဖြစ်တယ်ညာဆိုတော့ရှိပြတာပါအဲ့တော့သူကလည်းဖျားကိုစာငတ်တော်သူဖြစ်တယ်နော်သူကလည်းตายာလှပတဲ့မိသားစုအိမ်တော်တိဆောက်ကျင်တော်သူဖြစ်တယ် right သူကလည်းခလေးများကြီးလိုကျင်တော်သူဖြစ်တယ် we are so hungry เนาะ we were so hungry အရုံငယ်တော့အရန်ကိုနော်စာငတ်ခဲ့တယ်ဆိုတော့ဘာလို့စာငတ်တာလဲဖျားသခင်အုပ်စိုးတဲ့အိမ်တော်ตายာလှပတဲ့အိမ်တော်ငွေချေးပိုင်းဆိုင်မှာလည်းနော်ဟိုနော်လုံးဝမချမ်းသာဘူးဆိုရင်လည်းရှိတဲ့လူတွေလုံလောက်စွာစားပြီးတော့တင့်တင့်နဲ့အဝတ်စားကိုဝတ်နိုင်ပြီးတော့ဘယ်ဖျားသခင်အတွက်ပြန်လဲပေးလူချင်းဆောက်ပြီးအဲ့လောက်နော်ဆရာတို့ imagination ဟိုတိုက်တွေအများကြီးဝယ်ကားတွေနဲ့ကောင်းတာဒါဒါတွေဆရာတို့အဲ့လောက်ကြီး imagination မလုပ်ဘူးဘာဘာတော့လုပ်လဲဆိုတော့လုံလောက်တဲ့ဝင်ငွေတစ်ခုရှိတဲ့အိမ်တော်မိသားစုဆိုတဲ့အရာတစ်ခုတော့ဆရာတို့စဉ်းစားတယ်အဲ့တော့
အဲ့ရင်တစ်ဆင့်ဘာဖြစ်လာလဲလို့ပြောရင်ဆရာတို့ဒီဘုရားသခင်ပေါ်ပဲမိခိုးပြီးသွားတဲ့ဟာမဟုတ်တော့ဘဲနဲ့နမဲအရေးကြီးတဲ့ຢာတစ်ခုလာပြီအဲ့ဒါဘာလဲဆိုတော့အလုတ်လုတ်ဖို့ပြင်ဆင်တယ်ကျွန်တော်နှစ်ယောက်လုံးက Come on အလုတ်လုတ်ဖို့ပြင်ဆင်တယ် Okay မိဘတွေစီကတောင်းဖို့အတွက်စာပြီးမစဉ်းစားဘူးငါတို့ဟုတ်စဉ်းစားလို့လည်းမရဘူးအဖေမေတွေအားလုံးကအမှုတော်ဆောင်နေဖြစ်တယ်သူတို့ကဘာဝင်ဝင်မှမရှိဘူး Yeah ဟောသူတို့ငွေနဲ့သူတို့အမှုတော်ကိစ္စနေတော့မှမလောက်မငါဖြစ်နေတဲ့အချိန်တော့ကိုရဲ့အိမ်တော်အတွက်ထောက်ပံ့မှုဆိုတာစင်စားလို့ရတဲ့ကိစ္စတခုမဟုတ်ဘူးဆရာတို့လည်းစဉ်းစားမစဉ်းစားခဲ့ဘူးအဲ့တော့ဘာလုပ်ဖို့လို့လဲဆိုငါတို့ရဲ့အိမ်တော်ကိုငါတို့ကိုယ်တိုင်အလုတ်လုတ်ပြီးတော့ဝင်ဝင်ရှာမယ်ဆိုတဲ့ပုံစံမျိုးဆရာတို့အစားပြုခဲ့အဲ့ဆရာတို့ရဲ့အတွေးခေါ်မှရှိတယ်ပထမဆုံး mindset ဖြစ်အခုဒီခါဒီမှာကိုခေလူငယ်ချို့တော်သူတွေကအားလုံးမဟုတ်ဘူးအဲ့လူတွေကဒီနေရာမှာမရှိပါဘူးပြင်ငါလူပြောတော့မယ်ပြောတော့မယ်လားဆိုရင်ဟောဘာဖြစ်ဆိုတော့အလုတ်မလုတ်ချင်ကြောက်ဆရာကြုံရတယ်အလုတ်လုတ်ပါလို့အားပေးရင်မလုတ်ချင်ကြဘူးသွားလုတ်တယ်တလားမမြဲဘူးပြန်လာကြတယ်အလုတ်ထဲမှာကြီးရှိတယ်ကြုံရတယ် pressure stress စိန်ခေါ်မှုတွေတော့မှသင်မရင်ဆိုင်နိုင်ဘူးဆိုရင်မိသားစုအိမ်တော်ရဲ့စိန်ခေါ်မှုသင်ဘယ်လိုမှမရင်ဆိုင်နိုင်ဘူးမရင်ဆိုင်သင်တနေ့စားသင်ထွက်ပြေးမှာဒါမှမဟုတ်ချားအိမ်တော်ရှာမှာ yeah အဲ့တော့မိန်းကလေးယောက်ျားလေးသတိထားပါသင်ရှာဖွေတဲ့လူကမပြင်းဖို့လိုတယ်သင်ယူစားမပြင်းဖို့လိုတယ်ပြင်းမပြင်းဘယ်ဘယ်နေရာသွားကြည့်လို့ဘယ်လိုဘယ်နေရာသွားကြည့်ရလဲသိလားသူအိမ်ခံသွားကြည့်ไอ้เดียวเปลี่ยนละไม่เปลี่ยนละตันติเลยไอ้อย่าตั้วจิสาครณะပြောတယ်ปะโซทําไมฉุดตาเรามาดีโลမျိုးฉุดပြီးတော့ฉันเอาเนี่ยลั้นပြီးတော့ฉันเอาเนี่ยลั้นပြီးတော့เนาะ That's right ฉันเอาเนี่ยลั้นပြီးတော့ตะคาเรโจบอลั้นပြီးတော့ปิดตินเนี่ยอุสุตะสุရှိတယ်ปีนน่ะปีนน่ะไรสรุปกูก็ไอ้หนองมีดาวสุตะคู่ติซ้อมมั้ยไรกูเนี่ยดาวทมิตะเนี่ยดาวทมิริยะลามาเว้ยဟုတ်တယ်မလားအဝိစားရီလိုလာဆိုကိုကအလုံးလုံးဖို့လို့လေ come on အကြောင်းတက်နေတယ်ဆိုတော့ထားလိုက်တော့ဒါကြောင့်မလို့ဆရာပြောမှာဆရာတို့ဆရာမနဲ့ဒီဟာလေးဒီဟာလေးနည်းနည်းလေး share ခြင်းနဲ့ဆရာမကလည်းအမေရိကန်တို့ဒီဩစတြေးလျသွားတယ်ဆရာလည်းနိုင်ငံကြောင်းအများကြီးသွားတယ် okay single ကလည်းဆရာတို့နေခဲ့ကြတယ်ဆရာတို့တော်တော်ကဆိုရင်ဆရာဩစတြေးလျပြန်လာတယ်ဆိုဆရာတို့သွားတဲ့နိုင်ငံတိုင်းမှာတွေ့ရတဲ့လူငယ်တိုင်းအလုံးလုံးတယ် yeah သူ့နိုင်ငံကလည်းအလုံးလုံးလို့ရအောင် system ကြီးချထားတယ်လူငယ်တိုင်းအလုံးလုံးတယ်ဘယ်ချိန်မှလုံးလဲကြောင်းတက်ရင်လည်းလုံးလုံးကြတာဆရာတို့စီမံတော့အဲ့ဒါနည်းနည်းအားနေသေးတယ်နိုင်ငံရဲ့ system ကကြောင်းတက်ရင်အလုံးလုံးတဲ့ part time jobs တွေကအရင်နေ့တလောကဒီနားမှာရှိတဲ့ဒီအေးဒီမင်းသမားလမ်းမှာရှိတဲ့ event pack မှာเนาะစာအုပ်ဈေးရောင်းပွဲတော့လုပ်သွားတယ်အားလုံးချိုးသိနေမှာเนาะဈေးရောင်းစာအုပ်တွေရောင်းနေပွဲတော့အဲ့ဒီမှာเนาะနေရောညောင်းဆို 24/7 လေဟုတ်တယ်မလား24နာရီလုံးလုံးသူတို့ရောင်းကြတာဖြစ်တယ်အဲ့24နာရီရောင်းတဲ့ချိန်မှာသူကเนาะဘာလို့လဲဆိုတော့เนาะအဲ့မှာလာပြီးတော့စာအုပ်တွေရောင်းပေးမယ်ဝန်တန်းနေလို့တာပေါ့အချိန်ပိုင်းဝန်တန်းနေဆိုတော့အဲ့ဒီမှာဆရာတို့အတင်းတော့လူငယ်တချို့သွားတွေ့ရတယ်ဆရာရောင်းဝမ်းသာတယ်ရတဲ့အချိန်လေးမှာသွားပြီးတော့ကွာလဲစောက်သွားဝင်တဲ့ချိန်ဆိုတော့เนาะဒါသူတို့တွေ့ကြတယ်ဇာတက်တက်ဆက်ပြောသူသွားတဲ့ခါမှာတွေ့တယ်စာစီပြချို့လည်းပြောကြတယ်ဆိုတော့ဒီအသင်းတော်ကလူတွေကသွားပြောကြတဲ့အချိန်ပိုင်းလေးမှာဝင်ဝင်ရအောင်ညပဲဖြစ်ဖြစ်နေ့ပဲဖြစ်ဖြစ်သွားပြီးအလုပ်လုပ်နေကြတွေ့ရဆရာရမ်းဝမ်းသာတယ်အဲ့အတွက် mindset ကဘာလို့ဖို့လို့လဲငါရဲ့မိသားစုအိမ်တော်အတွက်ငါအနေနဲ့အလုပ်ကိုငါတန်ဖိုးထားမယ်အလုပ်ထဲမှာကြုံရတဲ့ပြဿနာငါရင်ဆိုင်မယ်ဖြစ်ရှင်းမယ်ဆရာပြောပြအလုပ်တစ်ခုလုပ်ရင်အနည်းဆုံးတစ်နေ့တော့လုပ်ပါကွာ come on လူငယ်များဆရာတို့ဆိုရင်ချို့လူငယ်တွေဆိုအလုပ်ချိတ်ပေးတယ်လုပ်ငန်းရှင်တွေနဲ့ဆရာတို့သိတဲ့လုပ်ငန်းရှင်တွေနဲ့အလုပ်ချိတ်ပေးတယ် response မှာပြန်ကြရတယ်ဆရာတွေကျွန်တော်တို့ခေါ်ပါတယ်တဲ့ဆရာတွေကျွန်တော်တို့ interview ပါတယ်တဲ့ဆရာတွေကျွန်တော်တို့နေရာပေးပါတယ်တဲ့လက်ကလည်းကောင်းကောင်းပေးပါတယ်တဲ့ဒါမှမပြင်းကြတယ်အလုပ်ကိုအလုပ်လို့မလုပ်ကြဘူးဘယ်သူလဲဆိုကိုယ်ဆရာလူတွေဖြစ်တယ်အဒီနေ့မလာဘူးသူတို့ဒီနေ့မလာဘူးဆက်ပြောပါ Okay အဲ့တော့ဒီထဲမှာအသက်18နှစ်နဲ့အထက်လက်မြောက်ပြပါ18နှစ်နဲ့အထက်ဒီလက်ချလို့ရပါတယ်စမအလုံးစလုတ်တဲ့အခါမှာလူငယ်ဟန်ဆောင်ပြီးလာကြတာပေါ့โอเคစမအလုံးစလုတ်တဲ့အခါမှာအခုနဆရာပြောတယ်မြန်မာနိုင်ငံရဲ့ system လို့ပြောပေးမယ်စမအလုံးစလုတ်တဲ့အခါမှာအသက်18နှစ်ရေမှာစလုတ်တာဖြစ်တယ်စနေအောင်ပြီးကစမစမဘာအလုံးစလုတ်သိအောင်မတချို့တွေမသိဘူးစမသွားစည်းကမ်းမှာဆရာဝန်ရဲ့ assistant အနေနဲ့စလုတ်တယ်ဆိုတော့အချိန်ပိုင်းအနေနဲ့အလုံးလုတ်တယ်တစ်လမှ8000ပဲရတယ်ကိစ္စမရှိဘူးအဲ့တော့အော်မနေ့တစ်ချိန်လောက်ရတယ်ညနေတစ်ချိန်လောက်ရတယ်ဆိုတော့အဲ့မှာ18000ပဲရပေမဲ့အိမ်မောင်မဖိုးပေး8000တည်းများတဲ့ပတ်စံတွေရပေမဲ့ဆရာမဒီတိုင်းထိုင်ပြီးတော့မစားခြင်းအဲ့ရတဲ့ငွေကိုလည်းမိဘကိုပြန်ပေးခြင်းတယ်ဒါက10တန်းအောင်ပြီးသားအဲ့တော့18နှစ်အရွယ်မှာဆရာမစတင်ပြီးတော့ဆရာမတို့ကအလုပ်လုပ်တဲ့အရာတွေရှိတယ်ဘာလို့လဲ18နှစ်19နှစ်လောက်အရွယ်မှာဂျာနယ်ထုတ်တဲ့အလုပ်ဆရာကဂျာနယ်ထုတ်တယ်ဆရာစာရေးဆရာတော့အရန်တော်တယ် sport time မှာဂျာနယ်မှာစာရေးခဲ့တဲ့ဆရာတယောက်ဖြစ်တယ်
်ပြောပါဆက်ပြောမြန်မြန်လေးပြောပြပါမြန်မြန်လေးဆိုသူเจ้าရောက်လာမြန်မြန်လေးပြောပြပါဆိုတော့ကျွန်တော်တို့เนี่ยအလုတ်လုတ်တယ်အလုတ်ကြိုးစားတယ်ဘာဖြစ်လို့လဲဆိုတော့ပြင်းနေသူမဖြစ်ကြွန်စန်းစာထဲမှာဘာပြောထားလဲဆိုရင်လိုက်ပြောပါအောင်အချင်းလူပြင်းပရွယ်စိတ်ထံသို့သွား၍သူဤအပြုမူတို့ကိုစင်ကျင်သဖြင့်ပညာရှိစေလော့ပရွယ်စိတ်သည်ဆရာမရှိပြည့်ပြင်တော်သူမရှိမင်းမရှိဘဲလည်းနေ누이ကာလ၌စဘာရရကာလ၌မိမိစားစရာအစာကိုရှာဖွေသူထားတည်း၏ ఓ လူပြင်းတင်းသည်အဘယ်မြကာလပလုံအိလျက်နေလိုက်မင်းဤအော်အော်ကျန်းစာထဲမှာမပါဘူးတိုက်ဆိုင်ခွင်းလို့အဲ့တော့ကျန်းစာထဲမှာဗာဆက်ပြောထားလဲဆိုတော့ခဏအိလျက်ခဏပျော်လျက်ပြောပါအောင်လိုက်ပြောပါအခအဘယ်တော့ခါနိုးလိုက်မင်းဤခဏအိလျက်ခဏပျော်လျက်အိပျော်အံ့တော့ငါခဏလက်ချင်းပိုက်လျက်နေစဉ်တွင်စိတ်ရဲ့ချင်းသည်ခྱི་သွားတော့သူကဲ့သို့၎င်းအောက်စာပြုံးတီးချင်းသည်သူရဲ့ကဲ့သို့၎င်းရောက်လာလိမ့်မယ်ဟေးလူငယ်တွေပြင်းရမယ့်အချိန်မဟုတ်ဘူးအိမ်ရောင်ပေါ်မှာတဝဲလေလေနဲ့အိမ်နေပြီးတော့သူတို့ဘာစူးစမ်းနေတဲ့အခါမှာအချိန်ဖြုံးနေရမယ့်အချိန်မဟုတ်ဘူးဆရာမပြောပြမယ်ဘလောက်ပဲမိဘကထောက်ပံ့တောက်ပံ့ဘလောက်ပဲမိဘကကိုယ့်ကိုချစ်ချစ်ဖူးဖူးမှုတ်ထားမှုတ်ထားမိဘဘလောက်ပဲကြွယ်ဝကြွယ်ဝကိုယ့်လက်ထက်ရောက်မှဆင်းရဲသားတွေဖြစ်သွားတဲ့သူတွေအများကြီးပဲဘာဖြစ်လို့လဲပြင်းလို့ပြင်းနေလို့မရဘူးအထူးသဖြင့်အမှုတော်ဆောင်များမပြင်းမှန်းနဲ့ကိုယ်ကိုယ်တိုင်ကိုယ့်ကိုယ်ကိုမဦးဆောင်နိုင်ရင်အမှုတော်ဆောင်ဖြစ်ဖို့မထိုက်တန်ဘူးသူတို့ဘာချက်ပို့ပြီးတော့ဘုရားသခင်နဲ့အချိန်ပေးရမယ်မနဲ့စောစောထားမယ်ဘုရားသခင်နဲ့အချိန်ယူမယ် excellent spirit လို့ခေါ်တဲ့အထဲထဲမှာတကယ့်ကိုထက်မြက်တဲ့လက်ပါတဲ့စိတ်ဓာတ်ရှိနေရမယ်ပြည့်စုံတဲ့စိတ်ဓာတ်ရှိနေရမယ် hallelujah ကြိုးစားပါအောင်နည်းနည်းလေးတိုးပြီးတော့အဲ့ရလေးနည်းနည်းစောပြီးတော့ထားပါအောင်စောစောလေးအဲ့ရဝင်ပါအောင်ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုခေါ်ထားတယ်ဆိုတဲ့အရာကပြင်းကြီးနေဖို့နဲ့ဘုရားခေါ်ထားတာမဟုတ်ဘူးကျိုးစားဖို့ရတယ်ဘုရားအလိုတော်ရှိတယ်ကျိုးစားပြီးလှုပ်လေရမှာအကျိုးကျေးဇူးရှိတယ်မယုံကြည်သူများပင်လင်ကျိုးစားတဲ့အခါမှာသူတို့ရောက်ချင်တဲ့ဘန်းနိုင်ကိုရောက်တယ်လို့သူတို့အနေနဲ့သူတို့ဘာနဲ့မတူတဲ့ထူးခြားမှုတွေကိုဒီလောကမှာအများကြီးတွေ့နေတယ်မဟုတ်ဘူးလားဒီနေ့ယုံကြည်သူလို့ပြောပြီးဘုရားသားသမီးလို့ပြောပြီးအောင်မြင်တော်သူလို့ပြောပြီးတော့မယုံကြည်သူရဲ့အနောက်မှာနောက်ကောက်ကြကြံခဲ့လာလားကိုယ့်လောက်ရှက်စရာကောင်းတာဘယ်သူမှမရှိဘူးအာမင်ဘုရားပို့ချင်တဲ့ဘန်းနိုင်ကအမြင့်ကြီးပဲအဲ့ဒီအမြင့်ကိုတက်လန်းနိုင်ပွင့်နဲ့အဲ့ရပေါ်မှာပဲအိမ်နေလို့မရဘူးစူးစမ်းမယ်အလုပ်လုပ်ရမယ်အာမင်ဆရာမမိသေးတယ်ဆရာမကဆရာတို့ဒါစပြီးတော့အိမ်အောင်အဲဆော့ဆော့သူသွားစီကံလုပ်တယ်ပြီးတော့သူက marketing နော် marketing နဲ့ပတ်သက်ပြီးတော့သူလုပ်တယ်ဆော့ marketing ဆိုတာတည်းအတိုင်းပဲအာနေရာတကာကိုသွားရဲဖြစ်တယ်ဘောနော်သူကကြောင်ညာရအောင်ဘောနော်လိုက်ပြီးတော့အာ marketing ဆင်းရတာ marketing ဆိုတဲ့သဘောတရားကိုကခီးရှောက်သွားနေရဆော့ဆရာမကသူငယ်တဲ့အချိန်မှာသူရဲ့မိဘတွေကအရန်ထိန်းတဲ့အတွက်ကြောင့်မလို့သူကလှဲတန်းကိုဟိုဘက်ကိုမရောက်ဘူးတဲ့လူဖြစ်တယ်။ရန်ကုန်သူဖြစ်တော်လဲပဲ။ခဝဲကြံနေလှဲတန်းမကြော်ဘူးတော့သူဖြစ်တယ်။သူသွားတက်တော့တခုတည်းသောနေရာဒီတမိုင်းပဲဖြစ်တယ်။တမိုင်းကြော်ရင်သူမသိတော့ဆိုတော့ဒီလမ်းကြောင်းပဲနော်။ဘာသူအဲ့ဒါသူမသိဘူး။ဆိုတော့အဲ့လိုမျိုးမသွားတဲ့လူဖြစ်ပေမဲ့အလုတ်လုတ်တဲ့ခါမှာတမျိုးလုံးမသွားရတာ။အခုဆရာတို့အခုတော့တခါရအသက်18 19 18လောက်မှာပေါ့နော်။ဆိုတော့အဲ့တော့ဒီဘာလို့ရလဲဆိုတော့ဆရာကူပေါ့နော်အခုချိန်မှာတော့ဟိုကားစီးနေဟိုရောက်ဒီရောက်ရောက်တာကိုအတင်းသူတင်းသားတွေရှိတဲ့နေရာတွေအခြားတင်းတော်တွေဖိတ်ခေါ်တဲ့ခါမှာသွားရင်းလာရင်းနဲ့ချို့သောနေရာတွေရောက်တဲ့ခါမှာအမှန်တမ်းပြောရရင်မိန်းကလေးတယောက်နေနဲ့အဲ့အရွယ်အဲ့ဒီအရွယ်မှာမသွားသင့်တဲ့နေရာမျိုးတွေဖြစ်တယ်သွားရင်အင်တာမတယောက်ထဲပြီးတော့လူသူပြတ်တဲ့နေရာတကယ်တော့ဆက်ယုံနေရှိတဲ့နေရာဒီလိုနေရာတွေကိုသွားပြီးတော့မားကတ်တင်းဆင်းရဖြစ်ပြောရမယ်ဆိုရင် तू အနေနဲ့ excuse ပေးမယ်ဆိုရင် excuse ပေးစရာလည်းအများကြီးပဲ तू မှာသို့တော်လည်းပဲအဲ့လိုမျိုး तू စင်ချင်စင်လက်ပေးဖို့ထက်နော် तू လောက်ရမယ်လို့now လုံးတင်လှုပ်ထိုင်တဲ့အရာကိုเนาะဘာမှမစဉ်းစားမနဲ့လှုပ်တယ်ဆိုတော့အဲ့ဒါပဲအထိပါလာတယ်ဆိုရင် तू ကိုဝင်ရတဲ့အထိပါလာတယ်ဆိုတော့ကိုဝင်ရတဲ့အချိန်မှာလဲဘာလုပ်လဲဆိုရင်အလုပ်လုပ်တော့မယ်ဆိုလာပြီးတော့ ferry လာကြတာမဟုတ်ဘူးအဲ့ချိန်တော့ဆရာတို့လဲတန်းမှနေတယ်ပထမဆုံးဆရာသား Daniel ကိုဝင်ဆောင်နေတဲ့အချိန်မှာအဲ့ချိန်မှာဆရာကစပြီးတော့အချိန်ပြည့်အမှုတော်ဆောင်ပြီးစက္ကတ်တဲ့အချိန်ပြည့်တော့အိမ်မှာဝင်ဝင်မရှိတော့ဘူးဆိုတော့အိမ်မှာဝင်ဝင်မရှိတဲ့ခါမှာဘုရားကျောင်းလည်းတောင်းလေမဟုတ်ဘူးလိုက်ပြီးတော့လူခံနေဖို့လည်းမဟုတ်ဘူးအဲ့တော့ဘာလုပ်လဲဆိုတော့အာဘသူအားနေတယ်ဆရာကအချိန်ပြည့်အမှုတော်ဆောင်ဆိုသူအားနေတယ်အဲ့တော့သူကအိမ်ဆောင်မရှိဘူးသူအလုပ်လုပ်မယ်ဆိုပြီးတော့သူကကိုဝင်နဲ့အလုပ်လုပ်တယ်အဲ့တော့ကိုဝင်ကြီးလာတဲ့အချိန်ထိ
เนาะသူကမလုပ်ရဆိုတော့အဲ့ချိန်တော့ဆရာခုလိုမျိုးဘက်စကားတွေမျိုးမဟုတ်ဘူးเนาะ YBS ရှိတာကျေးဇူးတော်ကိုချီးမွမ်းမှာအဲ့တော့ကဒိုင်နာတေးသေးလေးဒိုင်နာတော့မဟုတ်ဘူးလိုမျိုးတေးသေးလေးအဲ့ချိန်မှတ်မိတဲ့ဒီစမ်းကြောင်းပတ်ဝန်းကျင်မှာ3နံပါတ်3ကားလားမသိဘူးအဲ့ဒါတွေကိုတွဲစီးရတဲ့ချိန်ဖြစ်တယ်ဆိုတော့ကျွန်မမြွားပြီးမှသိတဲ့အတိုင်းပဲဘိုက်ကြီးတယ်မို့လို့ညာလည်းမရှိဘူးလူကြီးမို့လို့ခုံကနေထားပြီးရဆိုရင်ရင်ကျင်းမှုလည်းမရှိဘူးနော်အဲ့ချိန်တော့ပိုဆိုးတဲ့ချိန်ဖြစ်တယ်အဲ့တော့ဘာဖြစ်လဲသူဘိုက်ကြီးတယ်လည်းပြဿနာမရှိဘူးတွဲစီးဘယ်သူမှမထားမပေးဘူးခုံပြီးတော့ဘာဖြစ်လဲသူခုံရရင်လည်းသူ့ပေါ်မှာတခါတည်းသိမလားကားထဲမှာဘိုက်ပေါ်မှာလာထိုင်ဖိမိသွားတဲ့အချိန်တွေအများကြီးရှိတယ်ဆိုတော့တတော်ကိုအန်တယ်များတဲ့အချိန်တွေကိုကြော်ဖြတ်ခဲ့ရပေမယ့်နေ့တိုင်းမနေ့ကနေညသူအဲ့ချိန်ကတော့ International School မှာဆရာမကဆရာမလုပ်တယ်ဆိုတော့ international school မှာသူဆီမှာလုံနေတဲ့အချိန်ဖြစ်တယ်ဆိုတော့တစ်နှစ်လောက်သူအဲ့ဒါကိုလုံပြီးတော့เนาะကလေးမမွေးခင်အချိန်ထိနောက်ဆုံးမွေးကနေတစ်လလောက်လိုတဲ့အထိတောက်လျှောက်လုံခဲ့တယ်စဉ်းစားကြည့်ကိုဝင်၈လလောက်ရှိတဲ့အချိန်ထိနေရောညအောင်နေရောညအောင်လုံတာဆိုတော့နောက်ဆုံးမှာကိုဝင်ရပြီးတော့ကလေးမွေးတဲ့အချိန်ပြီးသွားရင်လည်းသူကပြန်ပြီးတော့အလုပ်ထမ်းမှာပြန်လုပ်တဲ့အချိန်လည်းရှိတယ်ဆိုတော့အာဘယ်သူမှလည်းညမပြီမှလည်းကိုဝင်ရလို့ဆိုပြီးတော့၃လ၄လပြီးတဲ့ဆက်ဆိုင်လည်းမရှိဘူးအခုနောက်ပိုင်းမှာချုပ်အလုပ်တွေရှိတာအဲ့ချိန်တော့အလုပ်တွေအဲ့လိုခွင့်မပေးဘူးဆိုတော့လုံးနိုင်ချင်းလို့မလုံးနိုင်ချင်းလာကမယူနဲ့ that's it ပြန်လာနိုင်လို့လာကပြန်ပေးမယ်အဲ့လိုချိန်ကိုကြော်ဖြတ်ခဲ့တယ်ဆိုတော့ဆရာဒီတပုံလေးတပုံချစ်သူပြပေးပါနေထွက်လာတဲ့ပုံနေလေးထွက်နေတဲ့ပုံ every morning yeah every morning you have two choices continue to sleep with your dreams or wake up and chase them ဆိုတော့လူတော်များများက dream တော့ရှိတယ် right ပုံဖော်ထားတော့ရှိတယ်မိသားအလှပတဲ့မိသားစုအိမ်တော့တာအလှပတဲ့ relationship ဒါပေမဲ့အားမထုတ်ချင်ကြဘူးအဲ့တော့လုံနေကြတယ်ဆက်ပြီးတော့ dream လုံနေကြတော့မယ်သူ10နှစ်တောင် dream ရှိခဲ့တယ်နှစ်20လဲအဲ့ dream ပဲနှစ်30လဲအဲ့ dream ပဲအဲ့ dream အတွက်ကိုကစပြီးတော့ခြေလန်းလန်းနဲ့ခြေလန်းတွေကိုဘယ်သူမှတောင်းတော့မြန်မာကမလုံးကြဘူးဆိုတော့ဒါဟာဆရာတို့အတွက်ဒါဆရာတို့ဝိညာဉ်ရကောင်းဆောင်နေတဲ့ပြောမယ်ဆိုရင်ဆရာတို့ဥဆောင်တဲ့လူတွေကြားထဲမှာဒါတွေမဖြစ်စေချင်ဘူးအာမင်မဖြစ်စေချင်ဘူး right အဲ့တော့ဆရာမကနော်ဒီလိုမျိုးကိုဝင်တစ်ဖက်နဲ့ရှိနေပြီမြဲအမှုတော်ဆောင်လုပ်ငန်းမှာရက်သွားတယ်ကိုမရှိကိုဝင်တစ်ဖက်နဲ့နော်ခက်ခဲပါတယ်ဒါပေမဲ့လူငယ်တွေနဲ့ကန့်သွားပြီဆိုရင်အဲ့ကိုဝင်ကြီးနဲ့လိုက်တယ်ဘာလုပ်ပြီးလဲဘာသာပြန်လုပ်ပြီအဲ့ခက်တော့နိုင်ငံသားတွေဝင်ခါတာဟုတ်နော်ဒီခက်လိုမျိုးမြန်မာနိုင်ငံမှာရှိတဲ့ဆရာဆရာမတွေဝင်ခါတာတွေရန်ရှားတဲ့ခက်အဲ့တော့တခုခုနှုတ်ကပတ်တော့လိုချင်ပြီဆိုနိုင်ငံသားဆရာဆရာမတွေကိုခေါ်ရတာဟုတ်အဲ့တော့အဲ့လိုမျိုးအဝေးကြီးတွေရင်းတော့ခရီးလမ်းတွေကဒီလောက်မကောင်းဘူးဆိုတော့သွားတာပဲနော်ဟိုဖြစ်တယ်လို့ကြုံတယ်လို့နေတယ်နောက်ဆုံးအော်ကိုမအဲ့ကိုဝင်ကြီးနဲ့အမှုတော်လဲဆောင်တယ်တစ်ဖက်မှာအလုတ်လဲလုတ်တယ်ခုနကပြောသူဆရာပြောတဲ့အလုတ်ကိုလုတ်တယ်လို့ပတ်စံဝင်ငွေကမလောက်ခဲ့ဘူးမလောက်ခဲ့တဲ့အခါမှာရုံးကပြန်ရောက်ရင်ကိုဝင်တစ်ဖက်နဲ့မနာဘူးအချိန်ပိုအင်္ဂလိပ်စာသင်တန်းပေးသေးတယ်ဆိုတော့ညအချိန်ပြီးသွားတဲ့အခါမှာည၈နာရီဆိုတော့နောက်တနေ့မှလဲဆရာတို့ဓမင်းချက်ပြုတ်ပေးတဲ့အစိုးရထားတယ်သွားတယ်ဒါပေမဲ့ဘယ်တော့မှငါလက်လျှော့မယ်လို့မစင်စားဘူး I must go beyond my limitငါတိထားတဲ့ငါအုံနောက်က limitation ကိုငါကျော်ပြီးတော့သွားရမယ်။အဲဆိုငါတို့ကိုဖခင်လုံနိုင်စွမ်းအားကိုပေးတဲ့အရာကအကြီးကြီးပဲလေ။ဒါကြောင့်မလို့ငါ့ကိုဖခင်ခေါ်ထားတဲ့အရာကအဝေးကြီးဖြစ်တဲ့အတွက်ကြောင့်မလို့ငါဒီလောက်နဲ့ငါလက်မလျှော့ဘူးဆိုရဲစိတ်တက်တဲ့နှလုံးသားကအမြဲတမ်းရှိနေတယ်။ hallelujah ။ဖခင်အမှုတော်ကိုဆက်ဆောင်နေ။အဲ့တော့ခလေးမွေးသွားတဲ့အချိန်ပထမတစ်ယောက်ခလေးမွေးသွားတဲ့အချိန်လည်းအဲ့ဒီလိုပဲဘယ်တော့မှလက်မလျှော့ဘူး။ဒီနေ့ဆရာမပြောပြမယ်။အဲ့တော့လူတယောက်ဖြစ်လာပြီယုံကြည်သူတယောက်ဖြစ်လာပြီဆိုမှန်တယ်ဖခင်ကိုစာငတ်ခြင်းရှိနေရမယ်ဖခင်ကိုချက်ချင်းရှိနေရမယ်ဒီလောက်နဲ့လည်းမပြီးသွားဘူးပြင်းတယ်လို့မဖြစ်အောင်ဖခင်ကိုစာငတ်တယ်ပြောပြီးတော့အပြင်မှာပြင်းတယ်ဆို That's not correct အလုပ်လဲစ조사ရမှာဖြစ်တယ်ယုံကြည်သူတွေအာမင်အဲ့တော့ဖခင်ကိုလည်းစာငတ်မယ်အလုပ်လဲ조사မယ်ဘလောက်ပဲအခက်ခဲတွေတွေ့နေပြီဆက်လက်ပြီးတော့ဖခင်ရဲ့အမှုတော်ကိုထမ်းဆောင်ရမှာဖြစ်တယ်ဝိညာဉ်ရေးအပိုင်းဆိုင်မှာနောက်ောက်ကြတဲ့သူတွေမဖြစ်စင်နဲ့လောကမှာပညာရေးပိုင်းဆိုင်မှာနောက်ောက်ကြတာကိစ္စမရှိဘူးတိလားစီးစိမ်ချွေးမမှုပိုင်းဆိုင်မှာနောက်ောက်ကြတာကိစ္စမရှိဘူးဝိညာဉ်ရေးပိုင်းဆိုင်မှာနောက်ောက်ကြရင်ထာဝရကာလတိပါသွားမှာဖြစ်တယ်အာမင်ဒါကြောင့်မလို့နောက်ကြတဲ့သူတွေဆမမဖြစ်စေခြင်းဘူးဝိညာဉ်ရေးပိုင်းဆိုင်မှာတာ၍အားထုတ်တဲ့သူတွေဖြစ်စေခြင်းတယ်ဟာလေလုယာအဲ့တော့ယောရှုခန်းကြီး24အငယ်15မှာပြောထားတယ်လိုက်ပြောပါဦးငါနဲ့ငါအိမ်သားဖြစ်လင်ကြဲကြဲလေးငါနဲ့ငါအိမ်သားဖြစ်လင်ชาวราพญาโกดาวุบอยู่มีเออโกยไอ้หนองมิตาสัวพญาเยวุบลุขอเลยพญาเยอาศีโกคันเนี่ยมิตาสุพญามั้ยถ้าจอมโลย้วยเฉยได้คามาดิมาชื่อลุงเหงเนี่ยพญาโกตะเกอาศีคันจินเนี่ยอမျိုးตาอမျိုးตะมี้โกย้วยเฉยตับปุเนี่ยยันเยจี้เลยตะชู่ริกายีซ้าลุฉินลุโกโกจ่ายลุขณะตาหันปะไอ้ตัวนี้ชื่อเนี่ยญาณปัญญาชื่อวุลุเนี่ยอမျိုးตะมี้เนี่ยอမျိုးตาเนี่ยอาเมนအမျိုးသမီးများဟဲ့
တခါတလေကြောင့်လို့ရှိရင်ကိုကအထင်ကြီးလိုက်တာလေ။အော်ဘုရားကိုချစ်တယ်ဆိုပြီးအထင်ကြီးတာ။တကယ်တည်းအိမ်အောင်ကြလဲကြအောင်အသင်းတော်ကဟာလေလုယအိမ်အောင်မပါလာတော့အသင်းတော်ကလက်မြောက်တဲ့ຢာတွေအိမ်ကိုမပါလာတော့ဘူးအသင်းတော်မှာတချင်းဆိုတဲ့ຢာတွေနှုတ်ကပတ်တော်ဖက်ပြပြီးတော့စိတ်အားကြီးပြီးတော့တက်ကြွပြတဲ့ຢာတွေအိမ်ကိုမပါလာတော့ဘူးဒီနေ့အသင်းတော်မှာလည်းဟုတ်တယ်ဘုရားကိုချစ်တယ်ဘုရားအတွက်စိတ်အားထက်သန်တယ်အိမ်ခန်းထဲမှာလည်းဘုရားနဲ့စိတ်အားထက်သန်တဲ့သူဖြစ်တယ်ဆိုတဲ့အရာမှပဲရွေးချယ်စေခြင်းနဲ့ရည်စားဖြစ်တဲ့သူများကိုချစ်သူကိုပြန်ပြီးတော့နည်းနည်းလေးစုံစမ်းကြည့်ပါဦးနော်ဖုန်းခေါ်တဲ့အချိန်မှာဘာလုပ်နေလဲအော်ဂိမ်းဆော့နေတဲ့တတ်တာပဲလို့ဆိုရင်အခုအချိန်မှာအချိန်မရွေးဖြတ်ပိုင်ခွင့်ရှိရဖယားမချစ်တဲ့သူအချိန်မရွေးဖြတ်ပိုင်ခွင့်ရှိရနောက်ကြပြီလားနောက်မကြသေးဘူးအာမင်အာမင်ဟာလေလုယာဒီနေ့ဘင်းဘယ်နှတွဲကွဲသွားမလဲတော့မသိဘူးအလုံးမဖြစ်စေချင်ပါဘူးအလုံးမဖြစ်စေချင်ပါဘူးဆိုလိုချင်တာကဘာလဲဆိုတော့အိမ်တော်ပြုတ်ပြီးသွားရင်ကွဲလို့မရတော့ဒါကိုပြောချင်တာ That's right That's right အာမင်အဲ့တော့အိမ်အောင်ပြုတ်ပြီးသားရင်ကွဲလို့မရတဲ့အတွက်ကြောင့်အခုအချိန်မှာတေချာလေးဆူတောင်းစီစီအချိန်ယူပါစောင့်ကြည့်ပါဦးတကယ်ဖျားနဲ့သွာလာတဲ့သူဟုတ်ရဲ့လားဆိုတဲ့အရာကိုစောင့်ကြည့်စေချင်တယ်အာမင်အဲ့တော့ဒီအရလေးတစ်ခုပြောချင်တယ်ဆရာအဲ့တော့ဝိညာဉ်ရေးအပိုင်းဆိုင်မှာတခါတလေ level လေးတွေရှိဟုတ်တယ်နော်တချို့တွေကကေတင်ချင်းလောက်နဲ့ဂျင်းနဲ့တက်တဲ့သူတွေရှိရဲ့တချို့တွေကကြတော့နော်ဖျားခင်ကိုအစေခံပြီးတော့နော်တကယ်ဖျားနောက်ကိုလိုက်ချင်တဲ့သူတွေလည်းရှိသူတချို့တွေကတကယ်ကိုဖျားသခင်ရဲ့နော်နှုတ်ကပတ်တော်ကိုလည်းဝင်ငှပြီးတော့တကယ်ကိုမြန်မာနိုင်ငံပြောင်းလဲဖို့ရန်အတွက်ယူပါရုံရှိတဲ့သူမျိုးလည်းရှိရဲ့အစင့်စင့်ပေါ့နော်တယောက်နဲ့တယောက်မတူကြအောင်ဒီနေ့ကိုရွေးချယ်တဲ့သူကကိုယ့်ရဲ့ဝိညာဉ်ရအစင့်တန်ကိုဖော်ပြနေတယ်ပြန်ပြောမယ်နော်ကိုရွေးချယ်လိုက်တဲ့သူကကိုယ့်ရဲ့ဝိညာဉ်ရအစင့်တန်ကိုဖော်ပြနေကိုနှစ်သက်တယ်ဆိုတာကိုနဲ့တူနေလို့ပေါ့ဟုတ်တလားအဲ့တော့ဒီနေ့ရွေးချယ်တဲ့အခါမှာကိုယ်နဲ့ vision တူတဲ့သူကိုရွေးပါပေါ့ပေါ့လေးမရွေးနဲ့အဲ့တော့ကြောက်တံပဒံများဆိုတာကလေစိန်တုံးဆိုတာမြေကြီးပေါ်မှာရှာလို့မရဟိုးအနက်ကြီးတူပြီးတော့အထက်ထက်မြေလွှာတွေကိုခွာချပြီးတော့မှပဲတွေ့တာဒီနေ့တကစ်တံပိုးရှိတဲ့အမျိုးသမီးတွေအမျိုးသားတွေကိုလိုချင်တယ်ဆိုလို့ရှိရင်အရာယူချင်တယ်ကိုယ့်ရဲ့ဘဝအထက်မှာတံပိုးရှိတဲ့သူကိုလိုချင်တယ်ဆိုလို့ရှိရင်တွေ့ကြရကြုံကြရလူကိုချေရင်မဆိုနဲ့မျက်စောင့်မပြစ်နဲ့အာမင်အထာပေးတိုင်းပြန်ပြီးတော့အထာပြန်ပြရအောင်မဟုတ်ဘူးလူငယ်စကားနဲ့တောင်းရရရရတော့မှာအာမင်ဆိုတော့ဆရာတို့နောက်ဆုံးပိုင်းလေးကိုဒါလေးပြောပြီးတော့နှစ်ချက်ပြောပြီးဆုံးသက်ချက်ပထမချက်အခုခေတ္တပို့ပြီးတော့ပြောရမယ့်ကိစ္စပြဆရာတို့ခေတ္တက Facebook မရှိခဲ့ဘူးဆရာတို့ခေတ္တက Social Media အဲ့လောက်ကြီးမထွန်းကားခဲ့ဘူးအဲ့တော့အခုဒါလေးပြောပါအောင်နော်ဟိုစသစ်နဲ့ပုံလေး Make your moves in silence yeah right အဲ့လိုလေးနေတတ်ဖို့အရေးကြီးရနော်အခု relationship မှာနောက်ထပ်ကြီးကြီးမားမားကြုံနေရတဲ့အခုအချိန်မှာကြုံနေရတဲ့ဆရာတို့ဒါဆရာတို့ကိုယ်တိုင်လိုက်ဖြည့်ရှင်းပေးနေရလို့သိတဲ့ကိစ္စတွေကိုပြောတာဘာလို့လဲဆိုဆရာတို့ရဲ့ relationship ကိစ္စအားလုံးမှန်သမျှကို Facebook ပေါ်တင်နေတဲ့ကိစ္စဖြစ်တယ် preach it မင်းကမဆောင်ရသေးဘူးတင်နေပြီအသက်ကုန်အဲ့တော့အဲ့တင်နေတဲ့အရာတွေကချို့တွေကခྱི་ထွက်တာတွေအထိပါတယ်နှစ်ယောက်တည်းခྱི་ထွက်သွားတာတွေပါတယ်နေရလူလည်းဖြစ်ကောင်းဖြစ်နိုင်တယ်ရန်ကုန်မှာလာနေတဲ့နေရလူအားလုံးကိုပြောတာမဟုတ်ဘူးပြရှင်ကောင်းကြီးပေးပါစေ။ဒါပေမဲ့ဥပမာဆိုမိဘတွေမရှိတဲ့နေရာမှာယူစားဖြစ်တယ်၊ဖြီးစားဖြစ်ပြီးတော့သူတို့နှစ်ယောက်ကခီးညာ short trip ထွက်ကြတယ်။ဒါမျိုးတွေကစား Facebook ပေါ်တက်လာတယ်။ဒါပေမဲ့နောက်တလားနေတော့သူတို့အဆင်မပြေတော့ क्वे သွားကြတယ်။ Facebook မှာမှတ်တမ်းကြီးရရှိလို့ဘလောက်ဖြတ်ဖြတ် screen shot ရိုက်ထားလူတွေရှိတယ်ဗျာ။ Preach it. Right? အဲ့တော့ကြည့်နောက်ထပ် relationship တစ်ခုကိုသွားဖို့တော့တင်မှာတမိုင်းမှတ်တမ်းကြီးရှိသွားပြီ။ကျွန်တော်ကမရှိခဲ့ဘူး။မရှိခဲ့ဘူးအဲ့တော့ relationship ပြဿနာလေးကို life ဖြည့်ရှင်းရတာလွယ်တဲ့အချိန်ဖြစ်တဲ့အချိန်တုန်းကဒါပေမဲ့အခုခေတ်ကအကုန်လုံးရှောက်တင်နေကြတဲ့အခါကျတော့အကြောင်းမျိုးကြောင့်ကုသွင်းသူနဲ့ကိုနဲ့ကသဘောထားချင်းမတိုက်ဆိုင်တဲ့အခါကျတော့အချိန်တစ်ခုရောက်လာတဲ့အခါမှာ तू ကအမှားလုပ်ပြီကိုကအမှားလုပ်ပြီနဲ့ကွဲကွာသွားတဲ့အချိန်မှာမှတ်တမ်းကြီးကကြံခဲ့တော့နောက်ထပ်တစ်ယောက်ပြန်ကြိုက်ဖို့ဆိုတာကကြိုက်သွားရင်တော့မှအဲ့ကြိုက်တဲ့လူကတန်ဖိုးထားဖို့ဆိုတာတော်တော်လေးခက်သွားပြီ။ဘာကြောင့်လဲ?မှတ်တမ်းကုန်ရှိထားတာကိုစီမမရှိတော့သူတကယ်ချင်းမှရှိနိုင်ချိန်ကြရင်ပြန်ပေါ်လာနိုင်တာပဲ right Facebook ကလည်းခဏခဏသတိပေးတယ်လေတလတန်းသီးရောနော်တစ်နှစ်တန်းသီးနှစ်နှစ်တန်းသီးနဲ့ပြန်သတိပေးတော့အဲ့ကြီးပေါ်ပြန်တက်လာရင်သူကလည်း deactivate လောက်ရတယ်သိမကိုက်ဘူးအဲ့တော့ဘာဖြစ်လဲအချို့ကိစ္စတွေကငြိမ်ငြိမ်သက်သက်နေတာကောင်းတယ်အထူးသဖြင့် relationship နဲ့ပတ်သက်တဲ့ခံစားချက်တွေတည်တနာဖြစ်ရင်လေဒေါသထွက်တဲ့အရာတွေဆဲဆိုတာတွေကအစားနောက်ဆုံးနော်ချစ်ပါတယ်ကြိုက်ပါတယ်ဆိုတဲ့အရာတွေကိုအရင်ပြောတာဆရာတို့ဆိုလောကဘာမှတော့မလှုပ်ခဲ့ဘူးဘယ်သူမှတော့မသိခဲ့ဘူးဟဲ့ဘယ်ချိန်မှမှလှုပ်တာလဲဆိုတော့ Facebook ပေါ်တင်လဲဆိုတော့ခလေးသုံးအောင်ရပြီမှပဲအခုကြာမှပဲတင်တာနော်ဆိုတော့ချုပ်ကိစ္စတွေကမပြောတာကောင်းတယ် right လူမမြင်လဲပြဿနာမရှိဘူးကိုယ့်အကူတိဆောက်တတ်ဖို့အရာတွေကလည်းလိုပြတယ်အာမင်ဒိုင်မင်မို့လဲလို့လို့တိတ်ဆိတ်ဖို့လဲလိုတဲ့အရာလေးပြောခြင်းတယ်ကဲနောက်ဆုံးနောက်ထပ်ဒုတိယချက်ကတော့အဲ့ဒါပါလဲဆိုတော့
ကိုယ့်ရဲ့ life မှာကိုယ့်ရဲ့ life မှာစိတ်ပြက်စရာတွေကြုံနေဆိုရင်ကဲ yeah when you feel like quitting remember why you started wow ခါဒီမှာကိုယ်လက်လျှော့သွားခြင်းနဲ့ကိုကစိတ်လျှော့လိုက်ခြင်းနဲ့ဆိုတဲ့အရာမျိုးအချိန်မှကြုံတတ်တယ်ဒါကမင်္ဂလာဆောင်ပြီးသွားရင်လည်းကြုံတတ်တယ်လင်မယားနဲ့ဖြစ်သွားရင်လည်းခလေးတွေရရင်လည်းကြုံတတ်တယ်စိတ်လျှော့လိုက်ခြင်းနဲ့လက်လျှော့လိုက်ခြင်းနဲ့ဒါပေမဲ့ပြန်ပြီးတော့စဉ်းစားပါဘာကြောင့်တင်စခဲ့တာလဲဘာကြောင့်ဒီမိသားစုအိမ်တော်စားဘာကြောင့်ဒီ relationship ကိုစကြအောင်ဘာကြောင့်ဒီမိန်းကလေးကိုငါကြိုက်ခဲ့ရလဲဘာကြောင့်ဒီယောက်ျားလေးကိုငါလက်ခံခဲ့ရလဲအဲ့ဒါကိုရင်စဉ်းစားပါလှလမြန်မြန်ကွဲဖို့မလုပ်ပါနဲ့ Facebook ပေါ်လေးရောက်ကုန်ပြီနည်းနည်းပြန်စဉ်းစားအမှန်တမ်းနေရာကုန်ရှိနေပြီမလုပ်နဲ့အဲ့တော့စပြီးတော့အတိတ်ပဲဆရာဘာကိုပြောနေရဆိုတော့ရည်စားစထားတော့မယ်ဆိုရင်ငါလက်ထပ်မယ်ဆိုတဲ့ mindset နဲ့ရည်စားထားပါဒါကိုပြောနေတာဆရာကဆရာမကို approach လုပ်ခဲ့တဲ့အခါမှာ okay ပွင့်လင်းပြောပြမယ်ဆရာမသည်ဆရာရဲ့ပထမအဦးဆုံးရည်စားမဟုတ်ဘူးright ဒါပေမဲ့ဆရာကအကြောင်းမျိုးကြောင့်ဆရာတို့ပြတ်သွားတယ် right ပြတ်သွားတယ်ဒါပေမဲ့စပြီးတော့ရည်စားဘယ်နှစ်ယောက်ပဲထားတာ okay ဆရာနှစ်ယောက်ထားခဲ့တယ်အဲ့ဒီယောက်ရဲ့ဒီယောက်ရဲ့ဆရာ mindset ထဲမှာကငါအပျော်ထားတာမဟုတ်ဘူးဆိုတာအဲ့ဒါဆရာသိကြတယ်ဒီထဲကသိကြတယ်ဆရာပျော်ထားတာမဟုတ်ကျွန်တော်တို့အခုပထမတယောက်ပြတ်သွားတယ်ဒုတိယတယောက်ကွာတွေ့ကြုံရှိသွားပြီအဲ့တော့သူကနောက်ထပ်3 4 5နှစ်မဆောင်နိုင်ဘူးဈာထဲမှာတယောက်ရောက်သွားရင်ကွာဒုတိယတယောက်ဖြစ်သွားနိုင်တယ်အဲ့တော့သူကကိုယ့်ရဲ့ပထမတယောက်ဖြစ်စေချင်တယ်အဲ့တော့ဘာဖြစ်သူငယ်ရွယ်နဲ့ဤစားစကားပြောလိုက်တယ် right အဲ့ချိန်တော့ तू ကမင်္ဂလာဆောင်ဖို့စဉ်းစားမဖြစ်သေးဘူးဘယ်ချိန်မှာဤစားစားဖြစ်တာလဲ18နှစ်ပြည့်ဖို့တလ18နှစ်တော့လောက်လိုက်အဲ့တော့ဆိုတော့အဲ့ချိန်မှာဆရာကရည်စားစကားပြောရဲဆိုတဲ့ကိစ္စအပျော်ကိစ္စမဟုတ်သူကိုမင်္ဂလာဆောင်မယ်ဒါပေမဲ့သူမင်္ဂလာဆောင်ဖို့အစဉ်ဖြစ်တဲ့ချိန်ထိဆောင်မယ်ဆောင်ရင်လည်းဆရာအသက်နဲ့ပိုကြီးသွားမယ်ဆိုဆရာသဘောပေါက်တယ်အဲ့ချိန်မှာမိမလည်းလိုချင်နေပြီကျောင်းလည်းပြီးနေပြီလေအလုပ်လည်းရှိနေပြီလေဝင်ငွေလည်းရှိနေပြီဆရာယူမယ်ဆိုယူလို့ရတယ်ဆရာအဲ့ချိန်မှာကျောင်းမှာစာသင်နေတော့ကျောင်းဆရာနေဖို့အိမ်လည်း okay မင်္ဂလာဆောင်ပြီးသွားရင်ပြဿနာမရှိဘူးဆရာတို့အကုန်လုံးဆင်သင်ပညာဆုံးပြီဝင်ငွေရှိနေပြီအကုန်လုံးရှိနေပြီသူ့ကိုယူမယ်ဆိုယူလို့ရတယ်ဒါပေမဲ့သူ့ကိုစောင့်ရမယ်ဆိုတာသိတယ်နောက်ထပ်ဘယ်နှစ်နှစ်လဲဆရာမပြောတတ်ဘူးဒါပေမဲ့သူအစဉ်သင်ဖြစ်တဲ့ချိန်ကြီးဆိုဆရာအသက်အရန်ကြီးသွားမယ်ဂျာထဲမှာဘာမှမဆိုဖြစ်သွားနိုင်တယ်ဒါပေမဲ့ဆရာရဲ့ mindset ကပါလဲဆိုငါသူ့ကိုယူမယ်ဒါပဲဒါကြောင့်မလို့ငါသူ့ကိုရည်စားစကားပြောမယ်ဒါကြောင့်ယောက်ျားလေးရဲ့မိန်းကလေးယောက်ျားလေးဘက်ကလည်းရည်စားစကားစပြီးတော့ယောက်ျားလေးဆိုပို့ပြီးတော့အစပြုတော်သူဖြစ်တယ်လေ initiate လုပ်တော်သူဖြစ်တယ်ဆိုတော့ရည်စားစကားစပြောတာကိုရီးယားကားတွေတော့မပြောတော့ကိုရီးယားကားတွေကတော့မိန်းကလေးကရင်စပြောတာဆိုတော့ဆရာတို့ရဲ့ culture မှာတော့ယောက်ျားလေးကစပြောတယ်ခရစ်တော်ကစပြီးတော့ခြေရေးဆိုတယ်အသင်းတော်ကိုအာမင်ကိုကခရစ်တော်ကိုခြေရေးဆိုတာမဟုတ်ခရစ်တော်ကိုခြေရေးဆိုတာဆိုတော့ယောက်ျားလေးကစပြီးတော့ခြေရေးဆိုတယ်ဆိုတော့အဲ့ mindset ကဘာလို့ဖို့ဖြစ်ဘာဖြစ်ဖို့လို့လဲဆိုရင်ငါမင်္ဂလာဆောင်မယ်ငါလက်ထပ်မယ်မိန်းကလေးကလည်းစဉ်းစားပါငါဒီတောင်းတဲ့တစ်သလုံးနေရမှာလားစဉ်းစားပါပြီးမှငါသူနဲ့ယူမယ်ဆိုတော့အဲ့ mindset ရှိပြီးတော့မှပဲသူ့ကိုပြန်ပြီး respond လုပ်ပါအာမင်ဆရာလေးဆရာနည်းနည်းအဲတောင်းဆိုခြင်းတချို့တွေကအပျော်ထားတယ်တချို့တွေကအတွေ့အကြုံလိုခြင်းတို့ထားတယ်တချို့တွေကအကျင့်ပါနေလို့ယူစားထားတယ်အဲတော့ဆိုရရှိတယ်လေးစားတယ်အဲဟုတ်ဆိုပြီးလေးစားတယ်ဒီကိစ္စမှာအကျင့်ပါနိုင်တာနည်းတဲ့စကေးတော့မဟုတ်ဘူးဆိုတော့ဒီနေ့ရဆရာတို့ကပြောစရာတော့အများကြီးပဲဒါပေမဲ့အချိန်အရာဆရာဒီလောက်မှပဲရလိုက်မယ်အားလုံးအတွက်တကယ်ပဲအကျိုးရှိမယ်တကယ်ပဲနော်သင်ယူစရာအများကြီးရမယ်လို့ယုံကြည်တယ်ကျေးဇူးပြုပြီးတော့ဆရာမဆရာနောက်ဆုံးစကားလေးကြားအောင်အကယ်၍ကိုမချစ်သူကြီးစားရှိသွားပြီဆိုလို့ရှင်လေအခုနောက်လိုမျိုးဆရာနဲ့ဆရာမလိုမျိုးအသက်အရွယ်ကွာခြားတာပညာရေးချင်းအရန်ကွာခြားနေရတယ်ရင့်ကျက်မှုပိုင်းဆံမှာအရန်ကွာခြားနေရတယ်တွေ့ကြုံနေရတယ်ဆိုဆရာမတခုပြောပြမယ်ငယ်တဲ့သူအနေနဲ့လည်းအမိလိုက်ဖွင့်အတွက်လိုအပ်တယ်ဟုတ်ပြီနော်ဆိုတော့ဆရာမအနေနဲ့ဒီနေ့ဒီအချိန်တိုင်းမှာဒီလိုမျိုးသူနဲ့အတူတူကအမှုတော်ဆောင်ဖို့ဆိုတဲ့အရာကနည်းနည်းရစ조사ပြီးတော့စက်ကတ်တာကိုယ့်ရဲ့အသက်တာကိုပြင်ဆင်တဲ့ပုံစံနဲ့မရဘူးထပ်ပြီးတော့ကိုယ့်ရဲ့အတ္တထဲမှာမောင်းနေရတဲ့အရာတွေမြောက်များစွာရှိရယ်စဉ်းစားကြည့်လေ10နှစ်လောက်အရှိကိုပြေးနေတဲ့သူတယောက်ကိုအနောက်ကနေမိအောင်လိုက်ရတယ်ဆိုတဲ့အရာကပြေးပွဲပြန်ပွဲကိုမြင်အောင်ကြည့်မယ်ဆိုလို့ရှိရင်တိတာလုံးပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ချစ်သူနဲ့ကိုယ့်ရဲ့ဂျားထဲမှာရှင်ပြိုင်လို့မရတဲ့အခြေအနေမျိုးတွေကြုံလာပြီးကိုယ်မလိုက်နိုင်ဘူးဆိုလဲစိတ်တက်မကြနဲ့ဒီနေ့ဖခင်သခင်ပြင်ဆင်ထားတဲ့အိမ်တော်ဖြစ်တယ်ဆိုလို့ရှိရင်တင့်နေတဲ့နည်းနည်းလေးတော့အားထုတ်ရမှာပေါ့အာမင်ဆက်ပြီးတော့ဟိုသူကအမှုတော်ဆောင်ဖြစ်တယ်ကိုကနော်တာမန်လူတယောက်ဖြစ်နေတယ်နော်ဒီတိုင်းပဲမဝေငှတ်တဲ့သူတယောက်ဖြစ်နေတယ်ဆိုရင်တော့မှကိုယ့်အနေနဲ့ပြင်ဆင်ပါသူတယောက်တည်းအမှုတော်ဆောင်ပွင့်တယ်ဖခင်ကသူ့ကိုခွဲခန့်ကျင်တာမဟုတ်ဘူးနှစ်ယောက်စလုံးကိုအမှုတော်မြတ်ထဲမှာပါဝင်စေခြင်းနဲ့
အာမင်ဒါကြောင့်မလို့အော် तू ကခေါင်းဆောင်ပဲ तू ကအဲ့နော်ဟုတ်ပြီ तू ကိုအသိန်းတော်မှာအချိန်ပြည့်မှုတော့ဆောင်ခန့်ထားတာပဲဆိုပြီးတော့ကိုမကိုအတန်တက်စတယောက်အနေနဲ့လာပြီးတော့ဟိုဘုရားကြောင့်တက်နေတာမဟုတ်ပဲねကိုကိုတိုင်းကလည်းတနေ့ကျရင်ငါ့ရဲ့ချစ်သူလိုမျိုးအာမင်ငါ तू နဲ့အတူတူကဘုရားသခင်အမှုတော်မြတ်ထဲမှာတရားတွေဟောမယ်လူတွေကိုနော်တက်တဲ့ခံအောင်မယ်လူတွေအသက်တာထဲမှာ invest လုပ်အောင်မယ်ဆိုရဲရည်မှန်းချက်ယူပါရုံနဲ့ကြီးကြီးထားစေခြင်းねကိုကိုဆက်ပြီးတော့ဟိုကိုရဲ့အထဲထဲမှာရှိနေတဲ့ကိုလုံငိုင်းတဲ့အစွမ်းအင်တွေကိုထပ်ပြီးတော့တိုးမြင့်စေခြင်းねအာမင်ဘုရားရှင်ရောက်ချင်းဆောင်ကိုကောင်းချီးပေးပါစေ။နောက်ဆုံးတက်ပုံလေးတစ်ပုံပြခြင်း။အဲ့ဒါကတော့တော့ချွတ်တော်သူတွေကအခုချိန်ဒီစားမရနိုင်သေးဘူး။ဘုတ်တယောက်လည်းချေးဆိုပြီးဆရာရဲ့ဆရာတို့ပြောတာတော့တိတ်နားထောင်လို့ကောင်းနေဆရာရဲ့ကျွန်တော်ဆရာလို့အိမ်မက်လည်းမရဘူး။နော်ကျွန်တော်လည်းစ조사တာပဲဘယ်နှစ်ယောက်ရှိ့လဲမသိဘူးဆိုတော့조사နေတဲ့လူတွေနောက်ဆုံးပုံတစ်ပုံပြခြင်း။ Okay ။ဟော Lighting လေးကျနေတဲ့ပုံလေးလုပ်ပါ။ Never give up. Great things take time. So good. Hallelujah.ကောင်းရောင်ပြရှိကောင်းကြီးပေးပါစေ။ Amen.The campaign